အားလုံးပဲမင်္ဂလာပါရှင် Audio book for everyone YouTube channel ญานี่แชร์และปรารถนาอารมณ์โหเปลี่ยนเลยลูกจุๆว่าเลยရှင်อัจฉวิธุสะล้านคราวนี้ก็เสริมสร้างได้ปริดัติดีแต่ว่าจมรย Channel นี้ละตะล้อมมาตินเสร็จไปนี่ดิสายิเสียมัมมาตะรามองนี่กุกูณีเบนิมใส่กู้ดิสู่ดิสะล้านด้วยตินเสร็จหมู่ดินี่တော့73ม้ายหยอดสิลุลาบีဖြစ်ไปค่ะโอเคပါရှင်ดินี้เยตินเสร็จหมู่มะสะตินเก๋น tomorrow ရဲ့ channel ကို like and subscribe လေးလုပ်ပေးပြီးတော့အသည်အသည်တော့ဇာလန်းနေတတိုင်းသိရှိနေနိုင်မှုအတွက်ကိုတော့ဘီနာက notification လေးတစ်ချက်နှိပ်ထားပေးပါရှင်။ကြီးစုတင်မာဒီဒီနေ့စက်သိမ်းမိုင်းစတင်ပါတော့မေ။2028ကျင်နာချင်းနေမာဖူးပွေပန်တပွင့်ရေခေါင်းစင်မြတ်နိုးချင်းနေရှင်မာထုဆေကပီးတစ်ခုရေအမှတ်စင် ရှိနေခြင်းနှင့်နှလုံးသားချင်းနှလုံးသားရဲ့တန်ခြင်းကြည်ကွဲမှုအတဲ့ရဲ့ဖြစ်စဉ်သိကြပါလေတခဏမှစတဘဝအတွက်ရစ်ပတ်နှောင်တွေ့ခဲ့တဲ့ကမျက်မျက်ကျိုးတစဟာတန်ရုံးစဉ်ဆိုရင်အောက်တရာကောင်းကင်အောက်တမှုတရာယေဝွန်တနေရာမှာအချစ်ဆိုတဲ့โอเอဆစ်အုံမြခိုင်းတီမဲနေတာအမှန်မှပဲကောင်းမှလေရဲ့ သမီးသောတော့အိမ်ရှိထွက်သွားတဲ့ဒုက္ခရဲ့အော်ခေါ်သံကြောင့်ပကံစေးတဲ့အလုတ်ကိုလက်ဆတ်တက်လှောက်ဆောင်အပီးလက်တုပ်ပေါ်ဝါနဲ့တုပ်ရင်းနဲ့ဧကန်းကိုထွက်လာခဲ့တယ်။ဧကန်းစတိပေါ်မှာအသားဖြူဖြူတောင်လွဲ့လွဲ့နဲ့လူတရုတ်ထိုင်နေတယ်။ကိုပြည့်စုံဆိုတာဟုတ်ကဲ့ကျွန်တော်ပါပဲ။ကျွန်တော်မိုးဒီဝါပါ။ပြာ။အော်ဟုတ်ကဲ့ထိုင်ပါအကိုခရီးကပြန်ရောက်ရောက်ချင်းချယ်ရီပြောလို့ကျွန်တော်အရန်အံအောတော့ရတာအမှန်ပါ ဘာပဲဖြစ်ဖြစ်အလာကြည့်လိုက်တာပိုပြီးတင့်တော်မယ်ထင်လို့ချက်ချင်းလိုက်လာခဲ့တာပါပဲကျွန်တော်ညီမလေးကိုတကြိုခဲ့တာ၃လကျော်ရှိခဲ့ပါပြီကိုပြည့်စုံဘယ်ရတဲ့တရင်ရလို့ကျွန်တော်စီဖုန်းဆက်ရတာပါလေခမညာအခုညီမလေးရဲ့နာမည်ကရွှေဝါဝါဆိုတာသိကြပါရဲ့နော်ဟုတ်ပါတယ်ဇဘင်းကမတိုမရှည်ဆင်းဆင်းလေးအရက်က၅ပြီလေးလမ်းမှတီရှပ်နဲ့ควอตတာပတ်တွေအမြဲဝတ်တတ်တယ်ဖနကကျိုးတိုင်း လမမောင်းကွင်းလက်စွပ်လေးတွေနဲ့ဟန်ချင်းဝတ်တေချီတောင်းမှာတော့ဖူချင်းဝတ်လေးရှိတယ်ဟုတ်ကဲ့အဲ့ဒီထည့်မှန်ပါတယ်အသားအားဖြူဖြူလေးနဲ့ချောချောလေးနော်ဟုတ်ပါတယ်သူကိုယ်သူပြောတဲ့နန်စားကရီးလိုတုံးတာဟုတ်ရဲ့လားဗျာမိုးဒေဝာမျက်နာမှာအံ့ဩမှုအရှိန်ကမြင့်တက်သွားရလေတယ်ဖျားကြီးဒီလူငယ်လေးကဘလို့ဖြစ်ပြီးတော့ရီးရဲ့အချောင်းတွေကိုဂခနာနာပြောနိုင်ရတာလေ တကယ်ကိုအံ့ဩစရာပါပဲလားဟုတ်ရဲ့လားကိုမိုးဒီဝါဟုတ်ဟုတ်ပါရဲ့ချမ်းသာ तू တောတိုက်မျက်နှာသိပြီးခေါ်လာခဲ့ပါကွာအေးချမ်းသာကမျက်နှာသိမကောင်းမင်းအိမ်နွှင်းကိုဝင်သွားတယ်ခုချိန်ထိမိုးဒီဝါဘာကူမှဆက်ဆက်စဉ်းစားရွေးမရသေးဘူးသိပြီးသားလူတယောက်ကိုနောက်တော့လာကအကြာမှာအသက်ရှင်လျက်ပြန်တွေ့ရလိမ့်မယ်လို့ဘသူကထင်ထားမှလဲ ဖုန်းထဲမှာတီတီချာချာမှာခဲ့တာမို့လှမ်းနောက်တာမဟုတ်မှန်းသိ၍လိုက်လာခဲ့တာဒီကိုရောက်တဲ့အထိရှင်တေးမှဘာမှမသိဇဝေဇဝါလူကြီးတွေသုံးလားကြော်ကကျွန်တော့အိမ်ကိုကောင်းမလေးတစ်ယောက်ကြော့ပိုးအိတ်လေးနဲ့ရောက်လာတယ်။အကူသူ့နာမည်ကိုဘလို့ခေါ်မှန်းမသိပေမဲ့ကျွန်တော့နာမည်အပြည့်စုံကိုတော့သိပြီးကျွန်တော့ကိုသူ့အကူပါလို့ပြောပြီးတော့ရောက်လာခဲ့တာပါနောက်ကျောင်းကိစ္စတွေတော့တစ်ခွန်းမှမေးလို့မရတဲ့ အတိတ်မီဝေဒနာရှင်လေးအဖြစ်ဒီအိမ်မှာတောင့်တင်နေခဲ့တာကြာပါပြီသူ့သတင်းတွေကိုအတက်နိုင်ဆုံးစုံစမ်းခဲ့ပါတယ်သတင်းစာတွေဂျာနယ်တွေထဲမှာလူပြောက်ကြော်ညာမှန်သမျှမလွတ်အောင်ဖတ်ခဲ့ကြတာပါဒါပေမဲ့ဘာသတင်းတစ်ခုကိုမှစုံစမ်းလို့မရခဲ့ဘူးဒါကြောင့်ကျွန်တော်တို့တငေချင်း၃ယောက်စလုံးသူ့ကိုညီမရင်းလေးလို့သဘောထားပြီးတော့မိတဲ့ပေါ့မစွန်းအောင်စောင့်ရှောက်ထားခဲ့ပါတယ်ကြံခဲ့တဲ့တစ်ပတ်ကဘယင့်အောင်ပွဲရုံကိုရောက်တော့ မဖတ်ချောက်လာချတဲ့ကုံကားကဒရိုင်ဘာကသူ့နာမည်ကိုခေါ်ပြီးတော့နှုတ်ဆက်တာနဲ့အကုနာမည်နဲ့ပွဲရုံအမီသေးလုံစာကိုရခ <laughs> ဲ့တာပါပဲ။ဒါကြောင့်အကုကိုဆက်သွေလိုက်တာပါ။ကျွန်တော်တို့လိုသွေးသားမတော်ဆက်တဲ့သစင်းတွေရတောင်းသူ့အတွက်ပူဝံပြီးတော့မှနေရခဲ့တာအကုအနေနဲ့ညီမအရင်းလေးကိုစိုးရိမ်မှုတွေနဲ့ပြင်းထန်နေမယ်ဆိုတာကျွန်တော်စာနာနားလည်ပေးနိုင်ပါတယ်ဗျာ။မိုးဒီဝါဘာပြောရမှန်းမသိပဲနှုတ်ဆက်နေမိတယ်။ အခန်းရမှာပြောဆိုနေတဲ့ဒီလူငယ်လေးကိုညီမလေးရဲ့တဲ့တဲ့အပြည့်စုံကိုဘလို့ရှင်းပြရမလဲသူ့ကြောင့်သူ့ပရောကောင်မကင်းမဲအတေသူးနေတေခဲ့ရတဲ့ညီမလေးရဲ့အဖြစ်အပျက်စိုးစီးဟာသူ့ဘဝတလျှောက်လုံးမှာပတွ့မှာပေဖြက်လို့မရနိုင်တော့တဲ့အမဲခွက်ကြီးဖြစ်နေခဲ့တာလေကိုကိုဟွန်းဧကန်လိုက်ကားလေးကိုဖယ်ပြီးခေါ်လိုက်တဲ့အကြောင်းမိုးဒေဝအမင်တက်အန်အောသွားရတယ်ဖယားကြီး ညီမလေးအစ်စ်ဖြစ်နေပါရောလားတီရှပ်အဖြူကိုခွတ်တန်းပန်အနဲ့ရောက်နဲ့တွဲဝစ်ထားပြီးတော့သပိငုံမြင့်မြန်လေးစီးနှောင်ထားတဲ့အဲ့ဒီမိန်းကလေးဟာသူ့ရဲ့တအူးဒီတော့အချစ်ဆုံးညီမလေးပါပဲရေမိုးဒီဝါခေါ်တန်းကြောင့်သူမမျောနေကစူးခနှိပြန်ကြည့်တယ်မှတ်မိချင်းရှိမနေသည့်အကြည့်စင်းလို့ကြောင့်ရင်ထဲမှာအောင့်သက်သွားရလေတဲ့ညီမလေးရကိုကို့ကိုလုံးဝမမတ်မိတာလားရေ ดาရေးရေကိုကိုစစ်စစ်ပါ။အိုးမဟုတ်ဖဲနေရေးကိုကွာဒီမာလေကိုကိုနော်။ဒါစဆเสียမဟုတ်ဘူးရေးကိုမဆနေနော်။တကယ်ပြောနေတာပါရေးရေ။တေချာကြည့်ပါအိုး။ဒါရေးရေကိုကိုစစ်စစ်ပါ။ရေးငေငေခရေအရေးကိုအလိုလိုက်ပြီးတော့ချစ်ခဲ့တယ်ကိုကိုလေ။ဟုတ်ပါတယ်ရေးရေ။ကိုကိုလေ။ရေးရေကိုကိုအရင်မှာရေးကိုကိုကိုစိတ်ဆိုးပြီးတော့အိမ်ကထွက်သွားတာကိုမှတ်မှတ်ပြီးတော့ဘူးလား။ ကိုကိုကရေးမရှိတော့ဘူးလို့ထင်သွားရတာပါ။ရေကိုကိုညီမလေးမသိဘူးနော်။ဝမ်းတားလိုက်တာ။ဖက်ခနေမတတ်ရက်ပြီးတော့သူမနာကတ်လာတဲ့လူစိမ်းကသူမလက်မောင်းနှစ်ဖက်ကိုပိုက်ဆိုးပိုင်နေဆုပ်ကင်လိုက်တဲ့ဖြင့်သူမမျက်လုံးအစုံပြူးကျဲသွားရလေတော့တယ်။ဖယားကြီးဖယားကြီးဘလို့ကြီးလဲ။တကားမှမမြင်ဘူးတဲ့မျက်နှာစင်းတယောက်ရဲ့လက်သေးကိုသူမရဲ့ကိုကိုကအတင်းကိုထဲ့ပြီးနေပါရောလား။ဟုတ်អងဟုတ်អងရေမသိဘူး။ ရီ so mm း့ကိုရေးမသိဘူးကိုကိုရေးမသိတဲ့လူစိမ်းတစ်ယောက်ရဲ့လက်ထဲကိုရေးုံမထည့်လိုက်ပါနဲ့ရေးကိုကိုမဟုတ်ဘူးရေးကိုကိုကပြည့်စုံလိရေးတိတ်ချစ်တဲ့ကိုကိုကငြိမ်းချမ်းပြည့်စုံလိကိုကိုမိထားလိုက်တာလားရေးကကိုကိုညီမပါသူညီမမဟုတ်ဘူးရေးုံမဟုတ်တာတွေမပြောပါနဲ့မိုးတွေွာဗစက်ဟထွားရအောင်အံ့ဩမှုအမြင့်ဆုံးဖြစ်သွားရတယ်ငြိမ်းချမ်းပြည့်စုံစိုးတူပါလားရေးတို့တငေ့ချင်းတတိုက် တေးတေးလှုပ်နှစ်ချိတ်ကြတဲ့ကလျောဝဆုံတော့ဇလန်းတွေရေးတဲ့စာရေးဆရာတစ်ယောက်ရံကုန်မှရှိနေတယ်။တနည်းမရောက်ရောက်အောင်သွားကြမယ်လို့တိုင်ပင်ခဲ့မှုတဲ့အကောင့်ကိုနားထဲမှာဖြက်ခနဲကြားရောင်းလိုက်မိတယ်။ဖယားဖယားဒီစာရေးဆရာကိုစိတ်ဆွေးပြီးတော့စိတ်စိတ်မြမြရောက်ခဲတာပါလား။တွေးသားရင်ချအကူကိုယ်တော့အထိတ်မှမိထားခဲ့ရတယ်လို့ရေးရေးကိုကိုနဲ့ပြန်လိုက်ခဲ့ပါကွယ်ရေးစိတ်ဆင်းရင်းအောင် नौ को बटो मा मपि छियाबु यी सई छान्दाउ कोको ठामा मेलो कोको गढी बेडे यी आ लेमा बाडे लाइक न मलाई फु मलाई फु सोनी मा यी ओ न्या खोनी ला यी अयु महो फु यी ओ अयु ठाउ न मपो वा ने कोको ये यी मतोवा बियासी ने कोको सई नि औ यी बटो मा मलोट रबाबु ममा ओ ले अनाओ अशे मपी रबाबु नो नो ရှိဟိုတနာရင်သူ့မားလက်ထဲကိုတော့မထည့်လိုက်ပါနဲ့ကိုကိုရေရေးတောင်းမှန်ပါ रे မိုးဒေဝါလက်ထဲမှာအတင်းယုံပြီးသူ့လက်မောင်းကိုအတင်းဆုပ်ကိုင်ဖက်တွေလိုက်တာမို့အကိုကိုအားနာမျက်နာပူသွားပြီးသူ့မားလက်တွေကိုသူ့ဖယ်ခွာလိုက်ပါ रे ရှင်ကိုကိုပြောတာကိုနားထောင်ပါကွာကိုမိုးဒေဝါကဒါရေးရဲ့ကိုကိုအစ်စ်ပါကိုကိုကရေးရဲ့ကိုကိုမဟုတ်ဘူးရှင်မအတိတ်မေးတဲ့ယောဂဖြစ်နေတာပါကွယ်ဒီယောဂောင်ပြုတ်သွားရင်ရှင်ကိုကိုအမှတ်မိသွားမှာပါ ဒီတော့လိုက်သွားလိုက်နော်ရေးပဲလိမ်မာတော့မေကိုကိုစကားနားထောင်မေဆူဟွန်းဟွန်းရေးမလိုက်ပြရစီနဲ့ကိုကိုရဲ့ရေးမလိုက်ချင်လို့ပါကိုကိုကပဲရေးချစ်တယ်ကိုကိုနဲ့ရေးမခွေးနိုင်မှုကိုကိုနဲ့ခွေးရရင်ရေးတည်မှာကိုကိုရဲ့ရေးကိုအရင်လိုမချစ်တော့ဘူးလားရင်ကိုကိုမိမယူတော့မှာမို့ရေးကိုရေးကိုသူများလက်အပ်ပြီးတော့အယူးထောင်ပို့ခိုင်းတာမဟုတ်လားရေးရေးရှိချီးခိုးပါရဲ့ကိုကိုရဲ့မလိုက်ချင်လို့ပါမလိုက်ပြရစီနဲ့နော် မြေ၏ပေါကြတွေတလိမ့်လိမ့်စီးကြလာပြီတော့သူချေရင်းចံမြံမာဒူးထုတ်ထိုင်ချပြီလက်အုတ်ချတောင်းမန်နေပုံလေးကြောင့်ရှင်တဲမာနင့်ခနေနေအောင်ခံစားလိုက်ရတယ်သူဗာမကဒုက္ခနှင့်ချမ်းတာတို့ဗာမြေ၏တွေစုတ်တက်လာသည်လို့မိုးဒေဝါမြောဝမှမြေ၏တွေစီးကြလာနေတော့၏ရေးရေကိုကိုကစေတနာနေရေးကိုမချစ်တော့ဦးလာယင်ကိုကိုတို့ချစ်ချင်းကိုခွဲလို့ရေးကိုမုန်းနေပြီလာကိုကိုပြောတော့ဖြင့် ရှိူအလုံးထအပုံကြီးချစ်တာပါဆူအခုအခုတေးသေးလေးတောင်မချစ်နိုင်တော့ဘူးလားယတော်ပါတော့တော်ပါတော့ရေးရကိုကိုမကြားရတော့ဘူးရေးမလိုက်ချင်ကိုကိုအတင်းအကျပ်မခေါ်တော့ပါဘူးကိုယ်မိုးဒေဝရေးရပခုံးလေးကိုတင်းကျပ်စွာဆုပ်ကိုင်ပြီးရင်နှင်းစွာနှင့်ငုံချလိုက်လေသည်သူညမာလေးငှားစည်းသွားသည့်ကားကြောက်ထိတ်ကြောက်လို့မီးလောင်ခဲ့ရကားပေါ်မှာမီးကျွမ်းနေပြီးဖြစ်တဲ့မိန်းကလေးအလောင်းကိုပြီး ရှေးရဲ့အလောင်းလိုယူဆသတ်မှတ်ပြီးတချို့ခဲ့တာအခုတော့အသက်ရှင်လျက်ပြန်တွေ့နေပြီးမှရှင်ကိုခွေအစုံရှုံခံရတော့မှာပါလား။အော်ကိုကိုညီမလေးရှေးရဲ့ဖြီစုံခလေးနာပါစီတော့ကောနေကောင်းတာဖြင့်ဘာမှကြာသေးတာမဟုတ်ဘူး။သူခံစားနေရတဲ့ဝေဒနာတွေကရှင်နဲ့မမြအောင်တင်းတင်းတုပ်ကြီးခံစားနေရတာကောဟုတ်တယ်စေးတိုက်ပြီးတိတ်ဖို့ကောင်းပြီးမအိတ်ချင်ပါဘူး။တော်ကြာ ရှိအပြောသွားလို့ရီးကိုခေါ်သွားရင်ဘယ်နဲ့လောက်မလဲဆေးလေမတောက်ချင်ဘူးအိပ်ပြောအောင်ညာမတိုက်ပါနဲ့ကိုကိုရီးအင်းမရီးရေမတိုက်ပါဦးတိတ်တိတ်မငုံနဲ့တော့လीရီးပေးမန်းလောလာပါပြီဒုက္ခရီးတောက်ရေတစ်ခွက်လောက်ယူလာပေးပါကွာအေးအေးသူ့စက်တီမော်ဝင်ထိုင်လိုက်တော့နှယောက်ထိုင်စက်တီမော်မို့သူမမှာအတူပူးကပ်ထိုင်ချလိုက်နေစီရှေးဟပျောက်သွားမဆိုးတွေအလားသူ့လမောင်းကိုခက်တင်းတင်းလीစုပ်ထားဒီမှာ တို့ဒီကြောတွေတောင်သွားတော့မလားယင်ကုံမိုးဒီဝါကမျက်နှာချင်းဆိုင်ခုံမှာအင်းအောင်မဲ့တလို့ထိုင်ချလိုက်တယ်ကျွန်တော်တို့မှာဒီမောင်နှမနှစ်ယောက်เทပဲရှိတာပါမိဘတွေကကျွန်တော်တို့ငင်းစင်ကလေးကဆုံးမသွားတယ်ကျွန်တော်မှာချစ်ခင်တွေ့တာဇာဇာဆိုလို့ရေးတစ်ယောက်ပဲရှိတယ်လို့ရေးအတွက်အားကို့ဖို့ຢာကလည်းကျွန်တော်တဦးတည်းပဲရှိတယ်လေဒုခကလင်မန်းနဲ့မှာကော်ဖီမစ်တစ်ခွက်ဖြော်ပြီးကိတ်ချောက်ကိုပကံနဲ့ထဲလာတလို့ရေးအတွက်ဖန်ခွက်ရှည်နဲ့ရေးထဲလာပြီတယ် ကုံမူးတီဝါရှိဇဝဲစုံးမှာကော်ဖီနဲ့မုံပကံကိုတင်ပေးလိုက်ပြီးတော့သူ့လက်တွင်းသူရေဖန်ခွက်ကိုထည့်ပေးလိုက်တယ်။တုံးဆောင်မောင်အကိုဖြီးဖြီးသာပြောပါခရီးကပြင်မန်းလာရတဲ့ကြားထဲစိတ်ပါပြင်မန်းသွာရတာကျွန်တော်စိတ်မကောင်းပါဘူးရပါတယ်။သူ့ရေဖန်ခွက်ကိုကင်ပြီးတော့သူ့မကိုတယုတယရေတိုက်နေတဲ့မြင်ခွင်းကိုကုံမူးတီဝါစိတ်ကြည့်နေမှသူသိနေတယ်။ဒါပေမဲ့သူဘလို့မှမတက်နိုင်တော့ဘူး။ရေအောင်ပါမစူသူ့ခြေသူ့လက်နဲ့ ကိုယ် Rai ကျွေးမွေးမှနှစ်သက်တာမှာဟုတ်ပါလားဆက်ပြောပါအကိုအင်းကော်ဖီခွက်ကိုဇပွဲပေါ်ပြန်တင်လိုက်စင်သူမထန်းကတန်းဝေလိုက်တန်တစ်ချက်ထွက်လာပြီးမျက်တောင်လေးတွေစင်းလာတော့မို့နေလေဘအိတ်ချင်တန်းကြည့်ပြီးအိတ်ချင်ဘီလာရှိဟွန်းအိတ်ချင်သွားအိတ်လေးခါတိုင်းလဲနေခြင်းပတ်ရေးအိတ်နေကြပဲဟိုမအိတ်ချင်ပါဘူးကိုကိုပြောက်သွားမှာစိုးတာပေါ့ပြီးတော့ရေးကိုတချင်းစုံမသိတတာကြာပြီနော်သူ့မျက်နှာဖြန်းခနေနေရဲသွားနေတယ် အကိုရင်ရှိမဆောင်ညစဉ်ပြုတ်နေသောဝတ်တရားတွေို့မှရေရွပြရတဲ့လားအဲ့ဒါညကြမှလီကွာမအိတ်ချင်ပါဘူးလို့ဆိုကဲကဲနေနေအပင်းอยู่တဲ့နေကြသည့်မြင်ရင်းလေးကိုမိုးဒီဝါငေးခနေကြည့်နေမိတယ်ကြည်စံရှင်းဟာမတိစိတ်သေးကဆွေးလန်းခဲ့တဲ့သူမရဲ့ favorite အတားတယောက်ကိုအတိတ်မနေစဉ်ကာလမှာတရင်တဏီရှိနေတာပါလားတယောက်ကိုတယောက်ယူရနေပုံကိုမြင်ယုံနေ နောင်တွင်ညီမသည့်တန်ရုံးစဉ်အတိုင်းအဆကိုခံမှန်းမိတယ်အင်းဒီဆိုင်ရစီယာဟာလୂလွတအူဖြစ်တော်냐ချက်သူဒါမမဟုတ်မိဘမြန်းထားတဲ့သူတအူဥတော်ရှူနေပုံရတယ်ဒီပုံစံအတိုင်းဆိုရင်မိမိညီမလေးတော့အသေး क्वे ရတော့လေမလားဖြစ်ရလေရေးချနော့မနန်းချယ်ရီဆိုတဲ့ချက်သူတအူရှိပါတယ်ချယ်ရီတို့ရဲ့မိသားစုကအလွန်ဆင်းရဲကြတယ်ပြီးတော့ချယ်ရီအမေကနောက်အိမ်အောင်ပြုတ်ထားတာဆိုတော့ ပထွေးနဲ့တအိန်းနဲ့နေနေရတာပါကျွန်တော်ပွဲရုံမအလုတ်ဝင်လို့နေတဲ့မင်းကလေးကိုတနားယာကတန်ယောဆင်တွေ့ပြီးတော့ရေးရခါကားသီးသီးကိုကန့်ခွက်တာပါပဲကျွန်တော်တို့နှစ်ယောက်ဟာတဦးကိုတဦးချင်နာနေပါလျက်နဲ့ရေးကြောင်ဘလို့မနီးဆက်ခွင့်မရဘူးဒီလိုနဲ့တနေ့မှာတော့ချယ်ရီအမေရုတ်တရက်အုံအောင်သီးချိုးပြက်ပြီးတော့ဆုံးသွားတယ်ဒီတော့ပထွေးနဲ့အတူနေလို့မသိမ့်တော်တာကြောင့်ကျွန်တော်တို့လက်ထပ်ကြဖို့စီစဉ်တာပါ ရှိကအပြင်းထန်တာစီပိတ်ပင်းရင်းနဲ့မောင်နှမနှစ်ယောက်အကြီးအကျီစကားများကြတယ်ကျွန်တော်ကမယူလို့မဖြစ်တဲ့အကြောင်းကိုဖြည့်ပြေလေလေရှင်းပြတယ်ဒါပေမဲ့မရခဲ့ဘူးနောက်ဆုံးကျွန်တော်ကိုကန့်ကွက်လို့မရမှန်းသိတော့စိတ်ဆိုးပြီးတော့အိမ်မွာဆင်းသွားတာကျွန်တော်မရမကတာစီသေးတယ်ကိုပြည့်စုံရှိရအိမ်မတန်စိတ်ကြီးတယ်ဗျကျွန်တော်တာနေတဲ့ဈာကပဲတက္ကစီတစ်စီးကိုတာစီပြီးတော့ဆက်ထွက်သွားတယ်ကျွန်တော်လဲထူထူပူပူဖြစ်နေပြီးတော့ ကားနံပါတ်ကိုကမန်းကဒမ်းဝင်မှတ်လိုက်ပါတယ်လမားကနေအင်ကိုပြန်ပြေးပြီးတော့ကားယူထုတ်ထွက်လာတော့ရေးစီးလာတဲ့ကားကိုမမြင်ရတော့ဘူးဒါနဲ့လမ်းချောင်းအတိုင်းဆက်မောင်းလာပြီးတော့တနည်းအားအရောက်မှာရေးငါးစီးသွားတဲ့ကားလေးကိုကြောက်သေးမှမီးလောင်နေတာကိုတွေ့ရတော့တာပါပဲမျက်စိနဲ့မြင်နေရပြီးတော့ညီမလေးကိုကေတင်ခွင့်မရခဲ့တဲ့ဘဝပါဗျာတဆန်ရရေရောက်လာတော့ကားတစ်ခုလုံးကမီးကျွမ်းနေပြီကားရဲ့အလောင်းလေးက ဘသူမှာခွဲကြလို့တောင်းမရတော့ဘူးရှေကန်ဒရိုင်ဘာ ਨੇ နောက်ခန်းကမင်းကလေးအလောင်းကိုရေးလိုပဲယူစားပြီးတော့ကျွန်တော်အကောင်းဆုံးကြိုးပီးခဲ့ပါတယ်ကိုပြည့်စုံကျွန်တော်ညီမလေးကိုဒီနေ့ဒီအချိန်အထိကျွန်တော်မမေ့နိုင်သေးတာအမှန်ပါဗျဘလို့ကနေဘလို့သူ့တီကိုရောက်ခဲ့တဲ့လေတီသွားတဲ့သူဟာဘသူလဲဆိုတာတွေကိုကျွန်တော်မစင်းစားတတ်ပေမဲ့တေကြတာတစ်ခုတော့ကိုပြည့်စုံဟာရေးလိုတငငချင်းတတိုက်တန်တန်ဆွေနှစ်ချိုက်ကြတဲ့စာရေးဆရာတယောက်ဆိုတာပါပဲ ဒီတခုရဲ့တုံးအာနဲ့ပဲသူ့ဒီကိုရောက်လာတာပဲဖြစ်မှာ။ဘာပဲဖြစ်ဖြစ်သူ့ကိုအခုလိုကောင်းကောင်းမွန်မွန်နဲ့ကျမ်းမအောင်စောင့်ရှောက်ထားတဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်တာတကယ်ပါဗျာ။ဒီကျေးဇူးတွေကိုကျွန်တော်ဘယ်လိုပြန်ဆပ်ရမလဲမသိတော့ပါဘူး။ရပါလေအကိုကျွန်တော်တို့တငေချင်း၃ယောက်ဆက်လုံးကလည်းညီမမရှိကြတော့ရေးကိုညီမအရင်းလေးလို့သဘောထားပြီးတော့ဝိုင်းချစ်နေကြတာပါပဲ။ဟုတ်ကဲ့တကယ်တော့ရေးဟာကုမူးတီဝါကိုအတော့ကိုချစ်ရှာတာပါဗျာ။ ပြေဆုံးကိုသူ့အကိုလို့ထင်ပြီးဥလိုက်တူနေတာပဲကြိသူ့ခန်းစားချက်ကိုတော့ကျွန်တော်တို့နားလည်ပြီးတင်နေအကိုတယောက်ရဲ့ဥပ္ပခါပြူတာကိုကြိကြိကိုေးကိုေးလီခန်းစားနေရရှာတာတိတ်တနာဘို့ကောင်းလွန်มาရေဗျာသူခနဲ့ချမ်းတာတော့နှစ်ရောက်သူ ਨੇ တတ်တတ်အကြောင်းကိုအတုချုပ်ပြောပြစင်သူမကသူ့ကိုမှီလျက်အိတ်ပျော်နေခြေပြီးအခန်း내ပို့ဘို့အตาပွေ့ချီလျက်တေခဲ့တာကိုကိုမူးထီဝါကအตาပင်ကြိနေခဲ့တယ်ဒါဖြင့် အေးတက်တက်နဲ့ကိုပြည့်စုံပြက်ကုံပြီပေါ့ဒီတဘောပါပဲဒါပေမဲ့ပြည့်စုံအမေလိုက်လာရင်တော့ပြက်တနာအကြီးအကျယ်တက်ပြီပဲဒီကောင်ကငကိုကလေးကခက်အေးအေးသူ့အမေကတိတ်ထက်တာဖြစ်ရလေဗျာကျွန်တော်ညီမကြောင့်ဒီလောက်ဖြစ်ခဲ့ရတာကိုသူပြန်ရောက်လာတော့ကိုမိုးတီဝါကသူ့ကိုထတ်မှန်တောင်းမှန်မြန်နေညနေတော်တော်စောင်းတော့မှပြန်မို့ခွင်တောင်းနေတယ်ကျွန်တော်ပြန်အောင်မယ်ကိုပြည့်စုံအခုလောလောဆယ် ရှိပြန်မလိုက်ချင်သေးလို့ကျွန်တော်ခေါ်မသွားသေးပါဘူးသူစိတ်ချမ်းသာတဲ့နေရာမှာပဲနေပါစေကောင်းကောင်းနေကောင်းပြီးအတိတ်ကိုပြန်တတိရရတဲ့အခြေအနေရောက်ရင်ကျွန်တော်လာခေါ်ပါမယ်အရေးတကြီးကိစ္စရှိရင်ကျွန်တော်အင်ဖုန်းကိုသာခေါ်လိုက်ပါဒီမှနော်ကျွန်တော်ရဲ့ visiting card ဒါရေးကိုပြုစုစောင့်ရှောက်ကြွေးမွေးတဲ့အနေနဲ့ကြီးစုတင်လွန်းလွန်းပေးတာကိုလက်ခံပေးပါဘလို့မှသဘောမထားပါနဲ့ဗျာအခြေအနေကိုဘာမှမသိအောင်လို့ သောမုံတွေဘာတွေလက်ဆောင်တစ်ခုမှဝယ်မလာပြည့်လို့ငွေပဲပေးရတာစေတနာကိုတံမိုးဖြတ်တယ်လို့မထင်စီချင်ပါဘူးဟာအကိုကျွန်တော်ငွေလိုချင်လို့ရေးကိုလက်ခံထားတာမှမဟုတ်ဘဲအကိုငွေကိုပြန်ယူသွားပါဗျဟုတ်ပါတယ်သူတယောက်စာဘာမှမရှိပါဘူးကုမိုးဒီဝါဒီလောက်ငွေဒီအများကြီးပေးဖို့မလိုပါဘူးဗဇွဲပေါ်တင်ပေးလိုက်တဲ့ငွေတစ်ထပ်ကြောင့်သူ့ရောချမ်းတာပါညင်းဆန်တော့ငွေဒီဝါမျက်နှာငယ်လေးနဲ့ဖြစ်သွားလေတဲ့ကျွန်တော်ညီမလေးကအတော်ဆိုးတဲ့ခလေးပါ တဏိတဏိသူစားတဲ့မုံဘိုးကမနှဲဘူးလူကျင်တော်မှန်သမျှကိုလည်းမရမကပူစားတတ်သူပါကိုပြည့်စုံတို့သူ့အတွက်ငွေအတော်ကုံခဲ့มาတေးကြပါတယ်ကျွန်တော်ကကိုပြည့်စုံတို့ကိုအားနာနေမိတာအမှန်ပါဗျာဒီငွေတွေလောက်ကတော့ကိုပြည့်စုံတို့နိုင်ငံကျော်စာရေးဆရာတစ်ယောက်အတော်ဘာမှမဖြစ်တော့မှသိပါတယ်ဒါပေမဲ့ရည်ရောက္ကာကဘယ်အချင်းအထိခုတာကြာမင်းမှန်းမသိလို့လက်ခံပေးပါဗျာကျွန်တော်လှဆိုင်ရောက်အောင်တော့မကြခဏရန်ကုန်ကိုရောက်ဖြစ်မှာပါ ဟာဗျကျွန်တော်ကချမ်းသာတဲ့စာရေးဆရာတရားမဟုတ်ပါဘူးအကူအထင်စွမကြီးပါနဲ့ဗျာဟုတ်တယ်ကုမိုးဒေဝါကြီးဒီကောင်ကနမေကြီးထမင်းငတ်ပါဗျာလောလဆွာရှိမောဖြစ်ကြတယ်ကုမိုးဒေဝါကသူ့တို့၃ရက်နဲ့တရင်တစ်ညလက်ဆွဲနှုတ်ဆက်ပြီးမှပြန်သွားနေတယ်အချိန်တန်ရင်ပြန်ပေးလိုက်ရမည်ဆိုတာကိုကျွန်တော်နားလေတယ်အကူဒါပေမဲ့ရှင်ဟိုဖြစ်နိုင်ရင်တသက်တာလုံးအတွက်အပိုင်ဆုံးလူကျင်နေတာကိုအကူမယိမ့်မိသွားဖို့လေလားဗျာ ဈေးရနီပြန်လာပြီးတော့မိဘကန်းထဲမှာလေးယောက်သားပျော်ရွှင်စွာချက်ပြုတ်နေကြစဉ်ခြံရှိမတက္စီရက်တော်အသင်ကိုကြားလိုက်ရတယ်။ပဇွန်ချော်လေးတွေကိုကောင်းနေအမီဖြုတ်နေတဲ့သူ့ကိုသူ့မကဝိုင်းကူလုပ်ပေးနေတယ်။ချမ်းသာကချမောင်မှွေနေတယ်။ဒုက္ခကငရုတ်စုံထောင်းပေးနေတယ်။ဘာလုပ်လဲမသိဘူးငါတို့လည်းမအားလို့သွားကြည့်ပေးပါအောင်ငါသူရီ။အေးဒုက္ခဧကန်းသူထွက်လာစဉ်လေကားမှအမျိုးသမီးကြီးတအုပ်တက်လာတယ်။လာလာဒါ တကငါပြည့်အမိတော်များကြီးုံပါလားမိုးမိတော့လောင်ကျီးပြီဟဲ့ဒုက္ခလာဟုတ်ဟုတ်ကဲ့တော်လီဘယ်မလဲဟိုအကောင်မိဖို့ကန်ထဲမှာရှိပါတယ်တော်လီခေါ်စမ်းတင်းဘာအချိုးချိုးလိုက်တာလေတတ်တက်ကပြန်ရောက်ရောက်ချင်းဘာမှပြတ်မပြောပဲရေငုံနှောက်ပိတ်နေလို့တပတ်လောက်ကြာသွားရတာဘဲ့နေတော်မိဘကကောင်းစီချင်းလို့လက်နေရှိနှက်ပြီတင်ပြတာကိုတင်းကချေးနဲ့ဖြက်ငရဲပြီစင်းကျင်းနဲ့ကောက်တော့လောက်တေဖို့တာပြင်မြ мян ခေါ်စမ်း ဟုတ okay, e e e ်ကဲ့တော်လီသူကဝေယုံတုံးကားနဲ့နောက်ဖေးသူအပြေးဝင်လာလီတော်တယ်ငပြည့်ကြီးမိုးမီတော်လာမီထင်းနဲ့မင်းအမေလိုက်လာပြီဧကမှာစောင့်နေလေရဲ့မင်းကိုမြ мян လာလို့ခေါ်နေပြီဟိုက်အဲ့ဒါကမှအေယာမပြတနာဘာလဲဟင်ကိုကိုလောက်ပါအောင်ရှီကိုတနေရာမှာခွတ်ထားပေးကြပါအောင်ကွာသူ့့့အမြမောင်းမိမိတော်သားတွေအမငါလာမမင်းဟာလေးကိုခေါ်လို့ရမယ်ထင်းဒီလားခွေးသားလေးရဲ့မအေရတော့မင်းနေမကောင်းလို့ပြူစုဖို့ ငါချွေးမလောင်းလေးကို흘ပေးလိုက်တာမင်းอ่ะဒီရောက်တာနဲ့ရှင်းဝစီးကန်လိုက်တာကောင်းသလားဟင်ဖိုးပြိဟာမဟုတ်ပါဘူးမေမီမမဟုတ်ရမှာလေဒီမှာလူအရှင်လတ်လတ်ကြီးမြင်နေရတာတောင်းစင်သေးကိုစိတ်တကြီးနဲ့ဖုံးကြံလို့ရမလားမင်းကိုငါမွေးထားတာနော်ငါ့ကိုပြောင်းလဲမှုမကြံနဲ့မေမီကသူ့နှရွက်ကိုလိန်ဆွဲကာဇက်ပိုးကိုဖြောင်းခင်းအုပ်ထည့်လိုက်လေတယ်သူမမျက်လုံးဝိုင်းလေးတွေနဲ့အံ့ဩမှင်တက်စွာမော့ကြည့်နေတယ် တလောက်တတ်တူရွေတူအကြောင်းတိအစင်းတိလှချက်ကလေဆက်ဆက်ယူထီရစရာမရှိတဲ့မိန်းကလေးကိုရွေပြီးပါရဲ့နေအယူများချင်းကားညင်းရလောက်အောင်မိဟာလေးကတတ်တတ်ချီးပြမပြောနဲ့ချီမုံတောင်းမမှုနိုင်လို့လားမေမေမှားနေပြီကျွန်တော်ရှင်းပြပါ့မင်းသီးခံပါအောင်မြောင်သီးမခံနိုင်မှုဟဲ့ငါအကြောင်းမင်းအသိဆုံးမင်းမဟုတ်လားငါကဒါဆိုဒါပဲဘာအကြောင်းပြချက်နဲ့မှငါဖြစ်ချင်တော့အပြက်ခံတာမဟုတ်ဘူး အေးရှိဧကံကကျွန်တော်တေးချရှင်းပြပါ့မေမေရဲ့ဒီမှာချမ်းသာစီတက်တော့မှာမို့မေမေအညော်မိမှာစိုးလို့ပါအမလေးတော့အညော်ဝင်ရုံလောက်နေတော့ကျင်းယုံတို့ကဖြုံးတောင်းမဖြုံးမှုရှင်တဲမှာတောက်နေတဲ့မိတောက်လောက်ပြင်းထန်တဲ့အပုံပြီးလောကမှာမရှိတော့ဘူးဟွန်းသူမေမေလက်ကိုအတင်းဆွဲပြီးရေးနေဝေးရာစီခေါ်လာခဲ့တယ်ရေးလိုက်မလာစီဘူးသူ့ခေါင်းကိုမြက်စာပစ်ပြီးတားခိုင်းခဲ့ရတယ်ဧကံပြန်ရောက်ချိန်ထိ မိမိဒေါသတွေကမပြေနိုင်သေးဘူးမိငါ့ကိုဘဲနှီးတွေနဲ့စင်ချစ်တက်ပြီးတော့လိန်အောင်ညာအောင်มาလဲငပြည့်စုံငါလို့မအီမျိုးอ่ะမင်းညာတ냐ကိုမျက်စိမှိတ်ရှင်နေแมငหนုံงออ่ะမအီမျိုးမဟုတ်ဘူးเฮ้ဘဲနှီးม uí ท้าได้ตาก็แมอี้โกละตะလုံးจาลูเลยจ่าราတော့อคันยาขัดตาไม่ရှိတော့บุงาရှင်น่ะရှင်ใต้น่ะရှင်ပြည့်စုံရဲ့ชีหาอต่มินี่เดอเวรณาเตเลีบาမိมิเยดุข์ขายกลาเดเม็งกะเลีโก နမာလီလိုစောင်းရှောက်ထားတာပါဒါကိုတသက်တမင်းအထင်လွဲသွားတာပါဗျာဘာဒုက္ခတယ်လေဘာဝေဒနာတယ်လေရုံအောင်လေးဖြီးစမ်းမှပြည့်စုံရဲ့မင်းတို့အိမ်မှာယောက်ျားလေးတွေကြီးရှိတယ်ဟာဒီလိုအရွေရောက်နေတဲ့ကောင်ကလေးကိုလက်ခံစရာလားမွေးကလေးကပါလာတဲ့မင်းအုံနောက်တည်းကဒါလေးကိုတောင်မစင်းစားတတ်ဘူးလားတကယ်ပြောနေတာပါမိမိရဲ့မပြောနဲ့စက်မပြောနဲ့ငါမကြားခြင်းမှုရှင်းအောင်မိကောင်းဖားကင်တားသမိပါမိမိအော် โคกๆๆบดุมาไม่ติเวมะไผ่เพยยောက်ลาราปอกล่อเปยซาเบอะญูอนวยมั่นกะกะนานามิ้นติโหลลาดีโหลมิ่งกะลีမျိုးเนี่ยมิงโหงาลงกว่าตะบ้อไม่ตูနိုင်မှုပြည့်စုံတောင်เม็งเม็งๆမှတ်ท้าซามาเอ๊ะဒီโหลတော့ปี้ๆยောမပြောบาเนี่ยเมเมเยโหတဘက်ก็เวญีอกูจนอเนี่ยลาฎิตွားเดอะเต็กโกบลูมาเปียนมะมัดมิတော့บลูมาฉ่อขอโหลไม่ยาดาเนี่ยดีมาเวท้าเก่ตาบาบาပြောดิดีโหลมิ้นละแท้อะติงโทแท่ดิสู่กระเด๊ะกะ ပေါ်တော့အတန်းစားလေးဆိုတာမှန်းကြည့်ပြီးတော့သိနိုင်ပြီပြေဆုံး။နင်းတလောက်တောင်မှလုံးရအားရတလားဟဲ့။ဟမ်။နင့်ကိုနှဖားချိုးထိုးဖို့ကြံစည်နေတာအောင်အတနိုင်နေရလား။နင့်နှွားမို့လို့ဘို့အတင်ခန့်ချင်နေတာလား။ကဲကဲ။မိမရဒေါသမထိန်းနိုင်တော့ပဲ။သူ့ကောင်းတဲ့တကောလုံးကိုစိတ်ကြိုက်ထုနှက်နေစင်။နောက်ဖေးမှပြေးထွက်လာသေးကရေးရလိ။ထုရိုက်နေတဲ့ကြတဲ့အတင်တိုးဝင်လျက်သူ့ကိုကာကွယ်ပွေဖက်ခါနှုတ်ကလေတဒွတ်တို့တောင်းမှန်နေတဲ့ မလောက်ပါနဲ့ជីကြီးရေကိုကို့ကိုမလောက်ပါနဲ့ကိုကို့ကမဘာအပြည့်ရှိလိုလဲယင်ကိုကို့ကအပြည့်ရှိနေရင်လဲရင်းကိုပဲရိုက်ပါကိုကိုနားလောက်ပါပြီတနာပါတဲ့အမလီလီជីဆန်းငါတောင်းဟောငါဆုံးမနေတာညီနဲ့စိုင်းလို့လားညီဘာမှဝင်ပါစရာမလိုဘူးဖေဆန်းနွားဖြစ်ချင်နေတဲ့ကောင်းကိုနွားရိုက်တယ်လို့ပဲငါရိုက်မယ်မလောက်ပါနဲ့မလောက်ပါနဲ့ជីကြီးရေတောင်းမှာပါတဲ့မမေရေထုနှက်ချက်တွေက သူအပေါ်မှာကားထားတဲ့ရေးပေါ်သူပါရောက်ကုန်နေတယ်။တစ်ချိန်လုံးညင်ခံနေတဲ့သူကရေးကိုထီတော့ဘယ်လိုမှမနေနိုင်တော့ဘူး။ရေးဖဲဖဲနေစို့ရေးနာလိမ့်မယ်။ဟွန်းကိုကို့ကိုထုနေတဲ့ဟာကိုကြည့်ကြစမ်းပါအောင်။တယောက်ကိုတယောက်မခွေးနိုင်မခွားရဖြစ်နေလိုက်ကြတာအဆက်ကိုနင်းနေမှမရှိဘူး။ဒီမှာဟိကလေးမညီးလိုဘဲစားတိဘဲဆွေမျိုးမှန်တိတ်ချာမသိတဲ့မင်းကလေးမျိုးနဲ့ငါသားကိုလုံးဝသဘောမတူနိုင်ဘူး။မမေ တလုတ်ပြတနာတွေတက်နေတာတောင်မှမင်းကမျက်နှာပြန်တိုက်ပြီးဆက်နေတော့အဆက်ကိုကုံရောပဲငါသားကိုအပိုင်ဖမ်းဖို့မကြင်စီပါနဲ့မရဘူးမှတ်ငါသားကိုတတ်တတ်ကလွဲပြီးတော့ဘဲအမျိုးဘဲအနယ်တွေကသမီးတွေနဲ့မှဘတ်တော့မှသဘောမတူဘူးမှတ်ငါသား "तू မဒီအမျိုးသမီးကြီးကိုမော့ကြည့်ပြီးတော့တန်တောရေရွလိုက်မိတယ်ငါသားဆိုပါလားငါသားဆိုတော့ကိုကိုမေမီပေါ့ကိုကိုမေမီဆိုရင်ရင်းမေမီလေးဖြစ်ရမယ်ဟုတ်អ ရှိမေမေကရှိတော့နှစ်တမိကလေးကသုံးသွားခဲ့တာတခুঁခုတော့မှားနေပြီဟုတ်တယ်ကိုကိုကကိုကိုကရေရဲ့ကိုကိုကကြည်စမ်းဒီလောက်ပြောနေတာတောင်အရှက်မရှိပြောနေအောင်မေမီမဟုတ်ပါနဲ့မေမီလက်ကခက်မြန်မြန်နဲ့သူမကိုစတီးပေါ်ထိုင်နေရမှလမောင်းကိုဆွဲပြီးတွန်းလှဲလိုက်တဲ့ဖြင့်ကျမ်းမော်တို့ဝုံခနေပြုတ်ကျသွားလေတယ်အာရေသွားငါမျက်စိရှေ့ကထွက်သွားစမ်းအခုချက်ချင်းထွက်သွားငါသားကိုအမိဖမ်းချင်နေဟာမှ นายหยางโกกล่าวเน่ส่องมี่ตั้วย่ตูหม่าไมคเน่ผิดตั้วยะลี่เถ่ฉาฉาเล่มู๋น่าวตั้วย่าติอาหยงมาป้อหลาติก๋อกูกูหู่มีตอหนันซาตึคูต๋ากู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 หาตูหม่าหุฟูซูยินเป่มาเล่ยีเย่กูกูอัศิ่อะมั่นก๋อเป่มาเล่จี้จี้เยต๋าหาตูหม่าเยกูกูหม่าหุฟูเด่วอยงต้งก้าอตันนุจางทุกขะเน่ช้านต๋าอี้เย่ยอกหลาตอเล่เมียนกุยกูงงี้จี้ยงต๋าจี้เย่เด่ တော်လီရဲ့ဒေါ်သာကိုလက်တွေ့မြင်နေရပြီမဟုတ်ပါလားကိုကိုတုရှင်ညီမလေးကိုကိုဟာရှင်ရဲ့ကိုကိုမဟုတ်ဘူးလားအင်းဒုက္ခတက်ပြင်းချရင်ညီးလိုက်တော့သူမစက်ကလေးထားရလိုက်လေဒူကိုရောကိုကိုပဲမာလေသူမတိတ်ချရတဲ့ကိုကိုဘယ်ရောက်သွားပြီလဲမင်းခုထိမစင်းသေးဘူးလားနင်းလေးလေးမှအအကြောင်းမရှိတဲ့မင်းကလေးမင်းမှမဟုတ်ဘူးမဟုတ်ဘူးအာသူမနားနှဖက်ကိုပိတ်၍អော်ဟိခါ အိမ်မေါ်မအပြေးဆင်းသွားလေတော့တယ်။မှင်တက်နေရမှသူတတိဝင်သွားပြီးအိမ်မေါ်မပြေးဆင်းလျက်သူ့မောင်အောင်အ мян လိုက်ခဲ့မိလေတယ်။ရေရေဟိမတော်နဲ့မတော်ပါနဲ့ပြေစုံမိမိအော်ခေါ်တန်းကနောက်ပါမကြံခဲ့တယ်။ဒုက္ခနဲ့ချမ်းသာပါသူ့နောက်မှအပြေးလိုက်ခဲ့တယ်။လမ်းတွေထဲမှာလမ်းမကြီးကိုချိုးကွေပြေးသွားသည့်ရေနောက်မှမိဃာနီဆဲဆဲတွင်လမ်းမပေါ်မှတက္ကစီတစ်စီးကအရှိန်နဲ့ဝင်လာလေ။ဟာရေမပြေးနဲ့ ဟဟတိုက်ပြီးခေရရကားရှိဖြင့်တိုက်မိလျက်ပလတ်ဖောင်းပတ်ပြောင်းလိုက်လာသည့်ရရကိုလုံးလေးကိုသူပွေ့ထူလိုက်မိတယ်ခေါင်းထမောင်းစီးကျလာတဲ့သွေးတွေကရရမျက်နှာထမောင်းမြင်မကောင်းတော့အောင်စီးထွက်လာနေတယ်ရခေကြပါဦးခေကြပါဦးမြရရကိုကိုခေါ်နေတယ်လီပြေဆုံးတရိပ်ထားလီစီးအောင်သွမ်းမြရဟာငဖြစ် तू မကိုခန္ဓာလေးကို చిచి ပါအောင်ပွေဖက်လျက် လောကကြီးနဲ့သူအဆက်ပြတ်သွားနေတော့တယ်။တိုင်မိတဲ့တက္ကစီကားနှင့်စီးရုံကိုယောက်ဖြစ်ခဲ့တာတွေကိုလည်းမသိတော့။အယုံကရှိသားတစ်စုံတစ်ခုဖြစ်သွားတာနဲ့သူ့လေဒီလောကကြီးမှာအသက်မရှင်သန်လိုတော့တာဖြစ်တော်တယ်။ရောက်ကြရရဲ့အချစ်ဆိုတာသူ့ဘဝရဲ့အစိတ်အပိုင်းတစ်ခုမြတာဖြစ်၍မိမအချစ်တာသူ့ဘဝတလျှောက်လုံးအတွက်ဖြစ်ပေသည်။မျက်လုံးအစုံကိုဖြန့်ချိလိုက်စဉ် သူ nabla မှာဆူရင်တကြီးဆောင့်ကြည့်နေတဲ့မျက်နှာမျိုးစွာကိုတွေ့ရတယ်။ဒုက္ခချမ်းသာမိမိဟောဖိဖိဘာရောက်နေပြီကိုမျက်နှာချက်ဖြူဖြူနဲ့ရှင်းတမ်းသည့်အခန်းအပြင်အစင်ကြောင့်စီယုံသူရောက်နေပြီဖြစ်မှန်းသူသိလိုက်တယ်။ဒါဖြင့်ရီးရီယိုရီးဟာမထနဲ့လေပြည်စုံရီယိုရီးဘာဖြစ်သွားသေးလဲဒုက္ခဟင်အော်ပရေရှင်းလုပ်နေတယ်ပြည်စုံ ငါတို့သူ့အကိုကိုဖုန်းဆက်အကြောင်းကြားလိုက်ပြီးသူ့ချက်ချင်းထွက်လာပြီတဲ့သူခတော့ကသူ့ကိုစိတ်ချသွားပြီဖြစ်လို့ရေရှိရာ operation theater ဘက်ထွက်သွားတော့တယ်မိမိမြုံဝင်းကမျက်ရည်တွေစီးကျလာတယ်ခုမှငုံမနေနဲ့ကြီးယုံငါပြောသားပဲလူငယ်တွေသူ့စိတ်နဲ့သူလွတ်လပ်စွာရွေးချယ်တဲ့လမ်းကိုအနှောက်အယှက်မပေးပါနဲ့လို့အတန်းတန်းပြောနေပါလျက်ငါမရှိတော့တီကိုရောက်လာရတယ်လို့ဓလုတ်သဘောသားကြီးတရားပြွေးရတဲ့မိရဲ့စိတ်တွေ ဘယ်နေရာကိုလှုံ့ပြက်လိုက်ပြီလဲဆွေမျိုးတွေဒါဒီကိစ္စကိုပြန်သိရင်အဆက်လုံးလုံးကွေးရမှာစိတ်နှလုံးအေးချမ်းခဲ့တဲ့မင်းယင်နဲ့မှာအတ္တဒေါသမောဟမိတွေတောက်လောင်နေတာကိုငင်းအီအောင်လှုပ်ငါဒါပဲပြောချင်တယ်ကြမနားလဲပါတဲ့ကိုငင်းအောင်ယေကိုမွေးထားတဲ့တားဆိုတဲ့ゾနေအတ္တမိတွေထလောင်ခဲရတာပါဒါဟာတားဟူချစ်တဲ့မြေတာကြောင့်မှာတားဟူချရင်တားစိတ်ချမ်းသာအောင်မင်းလာရောပြေးရမှာပေါ့ဂျေးယုံ မင်းစိတ်တိုင်းကြခြေလှယ်ရွေးချေခဲ့တဲ့တားရဲ့အိမ်တော်ကြီးမှာတားရောတတ်တတ်ပါစိတ်ဆင်းရဲနေရရင်မင်းမှစိတ်ချမ်းသာမယ်လို့ထင်နေသလားဖူးစားပါမှဘဝချင်းပေါင်းရသလိုရည်စက်ပါမှဒီဘဝမှာဆုံရတယ်ဆိုတဲ့အသည့်ကိုမွေးစမ်းမှာမမိမယာကျမသဘောပေါက်ပါပြီရှင်နောက်ကိုနောက်ကိုကျမသားစိတ်မဆင်းရဲစေရတော့ပါဘူးတားအမြဲကျမ်းပါဘအဓိကပါပဲအေးလူချမ်းသာတာထက် စိတ်ချမ်းသာတာအိုးပဲလူကျင်တယ်လို့မင်းအမြင်ပြောခဲ့တာမဟုတ်လားမင်းပိုင်ဆိုင်တဲ့တပ်မက်အရာတွေနဲ့တားရိမ်ခံစားချက်ဝေဒနာတွေကိုကုစားလို့မရနိုင်ဘူးတို့မှာပြီးကြီးမှဒီသားလေးတယောက်ပဲရှိတာတားတောင်မှမိဘစည်းစိမ်ကိုမမတ်မောပဲသူ့ဘဝသူကြောင်းပြီးဝါဒနာပါရလောက်နိုင်သေးတာပဲဒီလိုလောဘနေတဲ့သားအထွတ်စိုးဝါတဲ့ကံကိုယ်တော့စီမံခွင့်ရမှာမဟုတ်ဘူးတားနဲ့ပတ်သက်တဲ့ချွေးမဟာငါတို့သမီးပဲ မလေးမိုင်းဆုံးမပဲ့ပြင်ရမယ်တာဝင်ကိုယူခွင်းရမယ်ခြေယုံဒါကိုမိရင်တည်းမှဆွဲမြဲနေအောင်မှတ်ထားလိုက်ပါဟုတ်ကဲ့လက်မောတွင်ထားတဲ့ drift bike ကိုငင်းချရင်ရေးအတွက်ပူပန်စိတ်တွေသာစင်ပွားဖြစ်နေမိလေတူလိုကျမ်းမကြီးကောင်းတဲ့လူတောင် drift ချိန်နေရရင်ကောင်းနေတိုက်မိတဲ့ခြေတော့ဘာတွေပလူဖြစ်နေပြီလေဆရာမကျွန်တော်ညီမလေးနဲ့တွေ့ချင်လို့ရှင်ထားလို့မရသေးဘူးလေဟိုမှာ operation ခန်းထဲရောက်နေတော့ရှင် operation ပြရတော့ရှင်သွားတွေးလို့အကြောင်းထူးမှမဟုတ်ဘူးညနေလုံးမှသူတိတိရမှအဲ့ဒီတော့မှသွားအခုလောလောဆယ်ရှင်အရန်အားနေနေတာအနားယူမပေါ့ချိရတာရှင်တော်တော်အေးကြီးပြတဲ့အလုပ်တွေလုပ်ခဲ့ပုံရတယ်ရှင်မှာအပြားလေးနည်းနည်းရှိနေတယ်ရှင့်တောကြာရောဂါပိုးတွေထက်ဝင်ပြီးတော့ပို့ပြနိုင်အောင်မင်းဒီမှာပဲငြိမ်ငြိမ်နေပါအောင် special ron နဲ့မှသူမနေချင်မှာပဲငြိမ်ကုတ်နေရတယ် holiness တွေနွားနို့တွေအရှိစေမဲ့အဟာရမှန်တဲ့မြ မျိုးချနေရတော့လေစိတ်အစင်းတို့ကရေးစီတို့သာအပြေ ए, းသွားနေတယ်။ဒရစ်ပိုက်ဖြုတ်ပြီးတော့လေအခန်းထဲမှာသူ့ထွက်ခွေမည။နေလေနှစ်နာရီကျော်ကျော်မှဒုက္ခနဲ့ချမ်းသာသူ့အခန်းထဲပြန်ရောက်လာလေတယ်။ဒုက္ခရေးအခြေအနေအေး operation ပြီးသွားပြီးအားလုံးကောင်းပါတယ်ငပြည့်ရဘဲလက်ကျိုးသွားတယ်ခေါငုံခွဲရတယ်အခုတော့တတိမရသေးဘူးကိုမိုးတိဝါရောက်နေပြီငါတော့ကြည့်ချင်တယ်မတော်နဲ့အုံးလေကွာသူ့မတတိမရသေးပဲ သူမငိုရှိုက်ချလိုက်မိတယ်ကိုကိုတော်ဖြစ်ရေးအပေါ်မှာရက်ဆက်လေးပြီးဤက바လောကကြီးထဲမှာရေးအပြင်တခြားဘသူအပေါ်ကိုမှတန်ရုံးစင်မတွေ့ပါဘူးလို့ပြထားခဲ့တဲ့ကတိကိုဖြစ်လွယ်လွယ်နဲ့ဖြတ်လေးပြီးတော့အာရာဟိုမိမနန်းချယ်ရီကြောင့်ဒင်းမြူဆွေလို့ငါကိုကိုဒင်းတော့ကောက်ကောက်ပါသွားရတာမုံးနေပိတ်မုံးနေရှင်တဲမှာခါတတ်စွာကိုမုံးတီးမိတာအမှန်မှာတငယ်ချင်းတွေနဲ့စင်တူဝဲထားသည့် ကျောပိုးအရှားညောင်လေးတွေတို့လိုအပ်သည့်ပြစည်းအနှဲငယ်ကိုထည့်လိုက်တယ်။ဒီလမုံဘိုးမတောင်းရသေးတာမို့ငွေကအနှဲငယ်သာရှိတော့တယ်။ဒီလမုံဘိုးမတောင်းရသေးတာမို့ငွေကအနှဲငယ်သာရှိတော့တယ်။ကိစ္စမရှိဘူးဝှစ်ထားတဲ့လက်ဝတ်လက်စားတွေထုခွဲရင်ငွေဆိုတာဖြစ်လာမှာပဲလေ။အဝေးပြေးကိတ်မှာမှန်လုံကားစီးနိုင်ဖို့လောက်ငါရင်ပြီးတာပဲ။ဒီလောက်ရှင်းရဖို့တန်ရုံစင်မရှိတော့တဲ့ကိုကိုနဲ့တအိမ်တဲအတူနေနေလို့လေ။သူမစိတ်ကကြင်လူချမ်းသာမှာမှာမဟုတ်တော့ပဲ။ ရန်ကုန်သွားမယ်အဆောင်မှာနေပြီးတော့ကြောင်းတက်နေတဲ့ပလဲနေအတူသွားနေတော့မယ်ဒါမှကိုကိုမျိုးစီအောက်ကလွတ်မှာသူမဥကြအဆဆအယားချုပ်ချေထားပြီးတော့သူကြသူလုတ်ချင်းရလုတ်သူချစ်ချင်းဒီလူကိုချစ်သွားမှတော့ရေးလေလုတ်ချင်းလာလို့ပြီးတော့ချစ်ချင်းဒီလူကိုချစ်တော့မယ်ရုတ်တရက်တတိယသွားပြီးတော့မှတ်စုစာအုပ်သေးသေးလေးကိုအလင်းအမြန်ရှာလိုက်တယ်အင်းဒီစာအုပ်မပါလို့မဖြစ်ဘူးဒီစာအုပ်ထဲမှာသူမရဲ့နှလုံးသားလေးရှိနေတယ်လေဟွန်း တို့မတို့တငေချင်းတအုပ်စုလုံးအသေးခိုက်အောင်ချစ်နေသည့်လူတယောက်ရန်ကုန်မှာရှိနေသည်မဟုတ်ပါလားအနဲ့ယံအဖုံးလေးနဲ့လဝါဖြင့်အရွယ်ရောက်ရှိတဲ့စာအုပ်သေးသေးလေးကိုဘီအိုအပေါ်အန်ဆွဲအောက်ထောက်မှာတွေးလိုက်ရလို့အ мян ရှူပြီးတော့ဖွင့်လိုက်တယ်။စာဟီးစရာငိမ့်ချမ်းပြေစုံကြောင်ကုံလန်းစန်းချောင်းမြို့နယ်ရန်ကုန်မြို့ကဲဒါလေးရှိလို့တော့သူ့ထံကိုရောက်ပြီးပေါ့ဘယ်တငေချင်းမှမရောသေးတဲ့နေရာကို သူမမရောက်ရောက်အောင်ကိုတွားရအောင်မေတငယ်ချင်းတွေမရင်းနှီးသေးသည့်သူနဲ့ရင်းနှီးခွင့်ရအောင်လုပ်မေဟိုတလမကဆင်းနေမှာသူ့ရဲ့အင်တာဗျူးနဲ့အတူပါလာတဲ့သူ့ပုံကိုမြင်ပူးလိုက်တာမို့သူမတော့အုတ်စုတဲတဲလှုပ်ရှင်းခုံခဲကြတာအဟုတ်ရှုတ်ခနဲလူနှန်းကြသဖြင့်လူပုံပါသည့်စာမျက်နှာပြဲသွားပြီးတော့စာဟုတ်ဆိုင်ကိုစာဟုတ်ဖိုးရော့ချပြီးခဲရတာကအထင်ကြီးဟုတ်တယ်ရန်ကုန်ကိုရောက်မှတော့သူ့စီကိုရောက်မှမလွဲပါဘူးနော် ဆွေရင်းတွေကိုတုံးလေးချက်ဖီး၍ဂရင်ထက်တင်ထားသည့်ကြောပိုးလေးတွေကိုစောက်လေးချဲ့၍လွှဲလိုက်တယ်ကျိုးမြ мян လေးတွေပါတဲ့ဖနှက်ဖြူလေးကိုလှလောက်ပပစီး၍အခမ်းထဲမှာထွက်ခါတကားကိုပြန်ပိတ်လိုက်တယ်ကိုကိုပွေးယုံကိုမတော်သေးဘူးထင်မရဲ့စီဝင်အောက်မှာအစင်သင်းရထားသည့်ကားကိုမြင်နေရတယ်ဟွရေးသွားခြင်းဟာသွားတော့မယ့်ကိုကိုရီးခုမှတော့လာတားမနေနဲ့တော့ရေးစိတ်ကိုသိရတာ ਨੇ ရေးကန်းကွက်ထားတဲ့ကိစ္စ she said တိုးရတဲ့ကိုကိုကိုစိတ်နာတယ်ဟုတ်တယ် she ထပ်ပို့ချရမယ်သူတွေ့သွားမှတော့ကိုကိုကိုရေးမချစ်တော့ဘူးဒါပဲလေကားကအပြင်းဆင်းလာခဲ့စဉ် breakfast စားအပြီးအတွင်းကမှထွက်လာတဲ့ကိုကိုနဲ့လေကားရင်းမှာတန်းတိုးတယ် she ဘယ်လဲသူမှဘာမှပြန်မဖြေပဲတိတ်ဆိတ်ဘာသာတကားကိုဆွဲဖွှန်းလိုက်တယ်ရှင်နေမှာဝန်းနေရာယဒေါသဖြစ်တာကစုတ်ပြုံ၍ငိုချင်းချင်းဖြစ်လာတယ်ဟုတ် ကူကူရေးစကားမပြောချင်တော့ဘူးရီးကူကူမင်းနေတယ်လीကူကူကတူမလမ်းမကိုဖြတ်ခနဲဆွဲယူထတ်မိလိုက်တဲ့ဖြင်းတူမကူကူလက်ကိုပုတ်ချ၍ယုံထွက်လိုက်တယ်ရီးဘာလဲလို့မေးမနေနဲ့ခြေဦးတဲ့ရသွားပြီဒါပဲရီးအဲ့ဒီလို့စိတ်လိုက်မှမလုပ်ရဘူးလीကူကူိတ်ဆာဝရီးနားလဲအောင်ရှင်းပြပေးပြီးမဟုတ်လားရီးอ่ะအများခေါင်းမာတာပဲဘာမှနားလဲမပေးဘူးအေးလေဒီလောက်ခေါင်းမာတဲ့ရီးကို ကိုကိုမချစ်တော့ဘူးမဟုတ်လားဒါကြောင့်ရေးထပ်ဖို့ခြေရမဲ့သူကိုကိုကိုရှာခဲ့တာပေါ့ရပါတယ်ကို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 တောင်မှရေးကိုဥပ္ပခါပြုတ်ပြီးတော့ဘဝခရီးကိုဆက်လျှောက်ဖို့လက်တွဲဖို့ရှာခဲ့ပြီးပြီပဲရေး啊ကိုကိုဘဝမှာလိုမှမလိုအပ်တော့တာဒီတော့ရေးလေရေးဘဝကိုရေးဆက်လျှောက်ဖို့အကောင့်အထယ်ဖို့ပြီရေးမမြင်ချင်းနဲ့မတွေ့ချင်းနဲ့မပတ်သက်ချင်းနဲ့သစင်းတယောက်နဲ့တမိုးတွေအောက်မှာအတူနေနိုင်မှုရေးပါသားရေး ကိုချီရော်ပေါ်ကိုရက်တီဖို့ဆုံးဖြတ်ပြီးကိုကိုမတားပါနဲ့မလိုအပ်တော့ဘူးလို့သတ်မှတ်လိုက်ပြီးဖြစ်တဲ့သူအသာအင်းအချာတယောက်ကိုကိုကိုတန်ယုံးစင်ဖြစ်နိုင်ပြီပဲဖေရှင်မတွားရဘူးကိုကိုပြောမယ်ရေကိုချစ်တဲ့အချစ်ရေအပေါ်ထားတဲ့မေတ္တာနဲ့ခြေဒီအပေါ်ထားတဲ့မေတ္တာရဲ့အတိတ်အနက်ကိုရေနားမလေသေးလို့ပါကွယ်အချိန်တန်တော့ဒီမေတ္တာမျိုးကိုရေနှားလေလာမှာပါ နေမှာပါလေရေးခုခုစကားကိုနားထောင်တော့ရေးကအယားငယ်သေးတဲ့တယောက်တည်းလျှောက်သွားနေရင်အန်နေရတဲ့အမကြီးနဲ့တွေ့မှရေးနော်မတော်ပါနဲ့ညီမလေးရေမတားနဲ့အခုမှလားတားမနေနဲ့ကိုကိုမှရေးကိုမချစ်တော့တာအခုအချိန်မှဘာမှပြောမနေနဲ့တော့ကိုကို့ကိုရေးမချစ်တော့ဘူးပြီးတော့ပြီးတော့စိတ်နာတယ်ဒီဘဝမှာကိုကိုနဲ့ဘတ်တော့မှပြန်မဆုံချင်တော့ဘူးကိုကို့ကိုမုန်းတယ်တိတ်မုန်းတယ်ခါခါတီးတီးကိုမုန်းတယ်ရေး မတော်နဲ့ရေးသူမမျက်ရည်တွေပိုးပိုးပေါက်ပေါက်ကြားလိုက်ရချాంပီယံတို့ပြေးထွက်လာခဲ့တယ်။အနောက်မှတဖုတ်ဖုတ်ပြေးလိုက်လာတဲ့ခြေတံကိုကြားတော်လေလုံးဝလှမ့်မကြည့်တော့ဘူးလမ်းမပေါ်မှာလာနေတဲ့တက္ကစီတစ်စီးကိုလှမ်းတားယူတက်ခါအဝေးပြေးသူမောင်းခိုင်းလိုက်စဉ်မတည့်ရက်ကြံခဲ့သည့်ကုကုပုံစံကိုတွေ့ရတယ်။ကောင်းနေအခုမှလာတားမနေပါနဲ့ကုကုတောင်းမှရေးကိုမချစ်တော့တာရေးလည်းကုကုကိုမချစ်တော့ဘူးပတ်တော်မှမချစ်တော့ဘူး မြဲ့ရီတို့ကအစင်တဆိုင်စီကြနေလေတယ်။လမ်းတော်ကကားကိတ်မှာကားရက်ဆောင်နေသည့်နေကြီးဦးကိုရုတ်တရက်မြင်လိုက်ရတယ်။ဥလီခဏရပ်ပါဦး။အေးအေး။ဂိတ်ကြော်ကြော်မှာထိုးရက်သွားသည့်ကားပရင်ပေါက်ကိုလှိမ့်ပြီး online တယ်။နေကြီးဟဲ့နေကြီးဟဲ့ရွက်ဝါဘယ်တော်မလို့လဲ။ငါအင်ကအဝေးပြင်းမှာလက်မဝဲခိုင်းလိုက်တာအဲ့ဒါတော်မလို့ဟုတ်လား။ဒါဆိုရီးနေလမ်းကြုံနေလိုက်ခဲ့လေ။လား။အေးနေကြီးကသူမနဲ့အတူ နောက်ခါမှပဲဝင်ထိုင်လိုက်တယ်ကောင်ပေါ်ရောက်တာနဲ့သူမကအိမ်ပေါ်မှဆင်းလာတဲ့အချောင်းကိုဖောက်တဲချနေတော်ရီဟဲ့နင်ကလေအဲ့ဒီလိုစိတ်လိုက်မာမာမလုပ်ရဘူးလေအန်ရရှီယာရှိနဲ့နင်းတယောက်တည်းရန်ကုန်သွားလို့မဖြစ်ဘူးဟဲ့မဖြစ်ဖြစ်ဖြစ်ဟာငါကဘူးဆိုဖယုံမတီးတတ်တာနင်းတို့အသိဆုံးပဲနောက်ကိုဘတော်မှပြန်နိုင်မချိတတ်ဘူးနင်းကလေဟဲ့ဒီလိုလုပ်ပါလားစကိုင်းဘကငါအမအိမ်မှာခဏသွားနေလိုက်ပါလားဟာနောက်နေ့ရက်နေရန်ကုန်ငါတို့သွားမှာဟဲ့ เออเดี๋ยวนี่ตะคาเด้ไล่แค่บ่ง่าไอ้มาเนลานี่ยีเนอกูเปลี่ยนใหม่มาเตจาเรอืมบ่ซู้บ่วูเนอม่าโซรามาปยุงโกပြောดาล่ะเอ๋เฮาเตเนใต้ฉิดเตโลပြောดิปะไฉ่ลีเนอม่าลีแหเอตั้มเหมอุลีสไก้บักโกตะคาเด้ตั้วโลยะมะล่ะยะรอยะเมตะมี้เยดาบิเมซีรอแท้ๆโพโลเมล้ามาเบเวเท่โลยะหยังแท้ลีจมแดซีโพไปมาบ่ยะบาเดตะมี้เยเนหม่องมะล่ะ ပေါ်ရောက်မှမမေ့ကိုဖုံးပြန်ဆက်လိုက်မယ်ဟာလက်မအရင်မလိုတာပဲပြီး哦ဦးလေးကြီးကစီဆိုင်မှစီဝဲဖြစ်ပြီးတော့ခྱི་ကိုဆက်ထွက်ခဲ့တယ်။ကြောက်ကဘာတွေတပင်ကြီးတွေများလာလို့ခက်ပြေးပြေးနဲ့မမှန်တာမောင်းခဲ့တယ်။ဟဲ့ငါမေ့နေလိုက်တာငါတို့အသေးတပ်ပေါငါရထားတယ်ဟဲ့ဟင်ဘေးရရတာလေနင်းစာရင်တောင်းလိုက်တာလားအဲ့ဒီလိုတော့ဘေးရမလဲဟဲ့ဒီလိုပဲအဆက်အဆက်နဲ့ရှာရတာပေါညနာကအနီးကပ်ပုံးတိလား အယံချောတာပဲနေဦးငါ့အီသေးပါသလားမသိဘူး။ तू မနှုတ်ခမ်းဆူလိုက်ရဥရီတိုလာတော့ रे လူချင်းတွေးဖို့အကောင့်ထဲမပေါ်သေးခင်နေချင်းကဓာတ်ပုံတောင်ရသွားပါရောလားမနာလိုလိုက်တာနော်ပါရဲဟဲ့အဲ့ဒီสาวထဲမှညှက်ထားတာပြဆန်းနေကြည့်အောင်ပဲကြည့်နော်ရော့ဝါအပိုင်တော့မပေးနိုင်ဘူးနေလူချင်းဓာတ်ပုံဆိုင်မှာတော့ကူအေးပါ तू မနေကြည့်လက်ထဲမှဓာတ်ပုံကိုဆက်ခနေလှန်းอยู่ကြည့်လိုက်တယ်ကြည်စန်း ယောက်ုံတွေကစိမ့်ဖန်းဖန့်နတ်မောင်နေတာရှင်းတန့်ချောမောနေလိုက်တာများမီးကိုကြတာကအစာတိတ်ယောက် जा ပီတာပဲဟင်မိမလောက်လာပြီငါပလတ်စတစ်မလောင်းရသေးဘူးနော်ကွကုံတော့မှပဲပြန်ပေးဟွန်းငါယူလိုက်ပြီမလုံနေရော့ဝါရဲတကယ်ယူမှာငါတို့ကိုတိတ်ချစ်တာဟာနင်းကလည်းပြန်ပေးဟယ်ညီကြီးရောက်ပြန်လူသဖြင့်သူမဓာတ်ပုံကိုမြှောက်ရှောင်းစဉ်ဖြန့်ထားသည့်ပတင်းပေါက တိုးလာသည့်လေနဲ့အတူတစုံကလွင့်ပါသွားလေတယ်။ဟေးလွင့်သွားပြီဒုက္ခပဲ။ sorry နေကြီးငါပြန်ကောက်ပေးပါမယ်။ဦးလေးကြီးကားခဏလောက်ရပ်ပေးပါအောင်။ကြွိခင်းဲရပ်သွားသည့်ကားပေါ်မှာ तू မဆင်းလိုက်ပြီးတော့ခလန်းလန်းမှာကြာနေသည့်ဓပ်ပုံရှိอาစီပြေးလာခဲ့တယ်။တောင်ခွေးမလေးကဟူခင်းဲတိုက်သဖြင့်ဓပ်ပုံလေးကတော်တော်ဝေးဝေးကိုထတ်လွင့်သွားပြန်တယ်။ဒုက္ခပါပဲ။ကြောက်သေးကြာသွားမှအခက်။ तू မဓပ်ပုံလေးကိုကောက်လိုက်စင်။ သူမနဘေးမှာကားတစီဖျက်မောင်းသွားပြီးတော့တောင်ခွေနားကို quei စင်ဒုံခနေအတန်းကိုကြားလိုက်ရတယ်။ဖယားသူမအလန့်တကြားဖြင့်ကြိလိုက်စဉ်နေကြီးလို့ရှိနေသည့်ကားလေးကိုမတွေ့ရတော့ဖယားကြီးဘဲရောက်သွားတာလေ။သူမအပြေးလာခဲ့စဉ်ကြောက်သေးမဟုံးခနေမိတန်ကြီးနဲ့အတူမိတော့တွေ့ရောမိကိုလုံးကြီးပါလှိမ့်တက်လာလေတော့ဒီဖယားဖယားကားကကြောက်သေးချာသွားပြီးနေကြီး နေကြီးပါသွားပါရောလားနေကြီး诶အာသူမလမ်းဘေးမှာပုံခနေလဲကျသွားစင်ရန်ကုန်တို့ဥတီထားသည့်အမှန်လုံးတစည်းကသူမဘေးမှာရက်သွားနေတယ်ကားပေါ်မှာလူနှအူးဆင်းလာပြီးတော့သူမကိုကားပေါ်ပွေ့ချတင်လိုက်လေတတိယအောင်ပြုစုပေးကြစင်သူမနှုတ်မှာအတန်တီးတိုးထွက်လာတယ်ကုကူကုကူဘယ်ရောက်ကူကူလဲကုကူပြေစုံဘယ်မှာနေတယ်လဲကလေးမရန်ကုန်ရန်ကုန်အေးအေး ဘာမတ <inaudible> <wai> ော <conclusions> ့ကရန်ကုန်ကိုသွားနေတာပဲရေးတော့လိုက်အောင်ဘောင်းုံမြင်ပြီးတော့လั่นသွားတာလည်းမသိပါဘူး။ဘာကြီးတယောက်နဲ့ဒေါ်ကြီးတယောက်ကသူမကိုရေးဘူးဖွင့်တိုက်၍ချော့မော့ပြောနေတယ်။ရှင်းတုံတုံနဲ့မိခနေအိတ်ပြော်သွားပြီးတတိယတော့သူမစေုံမေါ်မှာရောက်နေလေတယ်။ကတတရလန်းနဲ့စောင်းမိသွားသည့်နောက်ဆေးကနာကျင်လျက်ခေါင်းတွေကမူးနောက်နေတော်ရီ။အာရေးရေးတတိယသားလီမျက်စိကိုဖြတ်ကနေဖွင့်လိုက်စဉ်ဘွားကနေမြင်လိုက်ရသည့်ကိုကိုမြတ်နာကိုကို က <py> ိုကိုရေတတိရပြီလားဝန်တိုင်လိုက်တာညမလေးရေနေကြီးနေကြီးကားနဲ့ပေါသွားပြီးတော့ကားကြီးကြောက်ထဲကြာပြီးမီးလောင်သွားပြီးကိုကိုရေအာကြောက်စရာကြီးသူမအာကိုတကြီးနဲ့ကိုကိုကိုလှမ်းဆွဲတော့ကိုကိုကသူမကိုရင်ခွင်ထဲမှာအလိုက်တင်ထွေးပွေ့ထားလေတယ်တော်ပါသေးရဲ့အတိတ်ကိုပြန်တတိရသွားပါရောလားကိုကိုကိုပြန်မှတ်မိတဲ့အတော့ဝန်တိုင်လိုက်တာရေမိုးဒေဝညမဖြစ်သူရေ ပတိစီထားသည်နှစ်ဖူးလေးကိုငုံမှွေးလိုက်လေတယ်ကုမိုးဒီဝါဟောကိုချမ်းသာတို့ပါလာကိုပြေစုံရောရှိတယ်သူဘာဖြစ်သွားသည်လေဘာမှမဖြစ်ပါဘူးအေးရေးတွေပြက်အားနေနေတဲ့အချိန်ရှောက်ဖြစ်သွားတာပါရေးကိုလာကြည့်ခြင်းလို့တဲ့လာပါစီလေးပြာရေးတတိယနေပါဘီခေါ်လာခဲ့လीဟုတ်ကဲ့သူသူခါတို့နှစ်ယောက်နဲ့အတူသူမရှိရအဆောင်တို့လာခဲ့တယ်အခန်းဝါမှာရက်ကြည့်လိုက်စင် ကောင်းပါရောလက်မှာပါပတ်တီအဖွေးသားနဲ့သူ့ရဲ့ឆ ಾಟ ိတ်မလေးကိုမြင်လိုက်ရတယ်။ရီးဟွန်းသူမကိုခေါ်လိုက်တဲ့ဖြင့်ဂတိမော်လှေးနေရမှာလှဲ့ကြည့်စင်လူရည်တန်တူအူအူကသူမအ නී သူယောက်လာပြီးတော့သူမရဲ့လက်ချောင်းသွဲသွဲလေးကိုစုပ်ကင်လိုက်တယ်။ ಓ ဘာလုပ်တာလဲရီးကိုလီပြည်စုံနေရီးရဲ့ရီးဟွန်းမသိဘူးမသိဘူးရှေ့ကိုရီးမသိဘူးဖဲ့ဖဲ့ကိုကိုပြောပါအောင်ရီးမသိပဲရီးနှာကိုယောက်နေပြီဟွန်း သူမအပါအဝင်သူခရောချမ်းသာ वा ကွက်ကနဲမျက်နှာပြတ်သွားကြနေတယ်ဘုဒ္ဓဖျားကေပါရေးတော့ရေးတော့အတိတ်ကိုပြန်သတိရပြီးတော့သူတို့ကိုမေ့သွားလီပြီးခေါ်တေချာကြိ့ပါအောင်ရေးရဲ့သူကိုရေးရှင်းရင်းရင်းနီနီတိ့နေတယ်မျက်နှာတေချာကြိ့အောင်လေဟုတ်အောင်မတိ့ပါဘူးဆိုကိုကိုကလဲမိုးတွေဝအာနာစွာနဲ့သူကိုကြိ့လာနေတယ်သူထိတ်လန့်စွာဖြင့်ဂတိနောက်သူဆုတ်လဲ့ရဲ့နန်းရံကိုမြှားထားလိုက်တယ် တကယ်ပါပဲတကယ်ကိုရေးသူမမတ်မိတော့တာပါစိမ့်တက်သည့်မျောန်းတို့ ਨੇ သူမရဲ့အချီတို့ကသူ့ထံရောက်လာရင်အရင်အချီတွေထဲမှာရခိုင်ကအေးလေနေသည့်တန်ယောစဉ်ရဲ့ဒဇုံဒဇာလေးမှမပါရှိလီခဲ့ဖြစ်ရလေရေးရကိုနေပတ်သက်ပြီးကိုကူရောကိုပဝင်းကျင်ကိုပါရေးရောက်လာခဲ့တဲ့ဒီသုံးလားတာကာလာလေးကိုအပီးတိုင်းမေ့သွားရောလားရင်းထဲမှာစူးအောင်လာမှုနဲ့အတူသူ့မျောန်းအိမ်မှာ ရဲ့ကြီးတို့အိုက်ထုံးလျက်အမြင်တွေဝေဝါးသွားရတော့တယ်ရက်စလိုက်တာကန့်ကြမာရဲ့တအူးကိုတအူးမျက်စိအောက်ကအပြောက်မခံနိုင်အောင်တယုံစင်းတွေ့နေခဲ့တဲ့လူသားနှစ်ဦးကိုအဝေးဆုံးရောက်အောင်ဆွဲခွာတွန်းပို့ရခဲ့ပြီလားကိုပြည့်စုံကျွန်တော်တောင်းပန်ပါတယ်ဗျရင်းဟာအတိတ်ကိုပြန်တည်ရပြီးတော့ဖြစ်ပျက်ခဲ့တဲ့ကာလာအပိုင်းချားလေးကိုပြည့်စုံကိုမိုးတိဝါစကားမဆုံးခင်အခန်းထဲကသူ့ပြေးထွက်လာခဲ့တယ် လောကကြီးရဲ့ဒီကဘာမှာကိုချက်မြတ်နိုးနေမိတဲ့မင်းကလေးတစ်ယောက်ကဥပိ္ပက္ခပြူသွားပြီးတဲ့နောက်ဟော်ရီလောကကြီးမှာအသက်ရှင်ရက်တည်နေလို့လဲအပေါ်ပါပဲအခန်းတကားကိုဂလန့်ပိတ်ပြီးတော့နေပြတဲ့ပောက်ကွေးထွက်တော်မကဲသူဖြစ်နေတဲ့ရှင်ရွှင်းကခန်းစားချက်တွေကပူလောင်လွန်လာတဲ့မငိုဘူးလို့အတင်းနေရက်ကမျက်ရည်တွေကတသွင်းသွင်းစီးကျနေပြီးတော့မျက်လုံးတွေကျိန်းစက်၍မျက်ခုံတို့ကဖောင်းမှုနေတဲ့ဘာကူမမလုတ်ချင်မကိုင်းချင်း လူကဂတိမောမှာငုံတုပ်ထိုင်ပြီးတော့အိတ်မပြောစားမဝင်ခဲ့တာဘဏဏိဘဏညာရှိနေခဲ့ပြီလေသူကဘယ်သူမှမကင်နိုင်တော့ဘူးလားဘယ်သူမှလည်းကုညီလို့မရနိုင်တော့ဘူးပေါ့ကိုကိုကိုထိန်းချုပ်နိုင်ခဲ့တဲ့စိတ်အစင်ကားတော့ဖြင့်ယခုတော့လွင်ချင်ရာလွန့်တွားချင်ရာတွားနေပြီဒါဟာပြည့်စုံနေလားလူငယ်ပရိသတ်ရဲ့အသေးဆွေစိုင်းကြီးစရာညဉံချမ်းပြည့်စုံနေလားစွန်စားကန်းတွေရှိစုံတော့ဇလန်းတွေဖွ့ဇက်ကောင်ဇရိတ်တွေက ဟီးရိုပုံစံတွေတာဖန့်တီးခဲ့တာဒီကလောင်နဲ့ပရိသတ်ရေရှင်ငုံမွှေနှောက်ခဲ့တာပရိသတ်အသေးဆွဲကလောင်တစ်ခုကိုပိုင်းဆန့်ခဲ့တာအခုတော့အခုတော့အဲ့အရာတွေကိုဘာတစ်ခုမှအလိုမရှိတော့ဘူးစီးကျလာတဲ့မျက်ရည်တွေကမေးစီးကနေတဆင်းရှင်ဘတ်ပေါ်ပောက်ခင်းလဲကျသွားနေတဲ့ဖြက်ခင်းမျက်နှာကိုပင့်လိုက်စင်မှန်နှင်းမှာအရေးတစ်ခုပေါ်လာတယ်နှက်ခမ်းမွှေးတွေမုတ်ဆိတ်မွှေးတွေပျိုင်းမွှေးတွေခရေးရေးပောက်နေပါသည် ညနာတခုရစ်ချက်တည်ငင်ခြင်းတွေအလျည်းမရှိတော့သည့်ညီတူးတူးပုံစံကိုပြောင်းကြည့်နေတယ်။ရေးရေးချန်ထားရခဲ့တဲ့နေရာမှာကိုကြံနေခဲ့တာကြာပါပြီ။ရေးဥပိ္ပခါပြုတ်ထားတဲ့အရက်မှာယခုတိုင်းအသက်တိုင်းနဖူးစာမှန်ရဲ့တနည်းပြန်စုံရအောင်ပါပဲ။စိတ်တွေးတလုတ်ထိခိုက်ခံစားမနေနဲ့ရောက်ကြပဲအားတင်းပါပေါ့ကွာ။ငါသားလည်းကွာစားရင်းရေတော့ဖြင့်သူ့ဇက်လိုက်တွေကတကယ့်ကြားကိုစီစားမကုန်နဲ့ ဟီရိုရီတကဲအပြင်ကလူကားဖြင့်စိတ်ပြိုလိုက်တာမှပြဲလို့အပြင်မှာစူးရှိလို့မာမေထင်ပြီးတော့ခွေးကြီးမှပြို့နေတဲ့ပိနေသီးပုံပေါက်နေတဲ့ပိနေသီးပုံပေါက်နေပြီးတကဲတဲ့ဖေဖေစကားကြောင့်တီးတိုးရီလိုက်ကြသည်ဒုက္ခတော့အတန်ကိုကြားနေရတယ်အခန်းတကားကိုသူ့ဆွဲဖွင့်လိုက်တော့ဖေဖေကသူ့ကိုရက်ဆောက်နေတယ်ကိုကိုကိုမှန်တဲ့ရောတေချာကြည့်ရလားပြေစုံ ဖိပြတောင်းဟာဒီလိုပြစ်စက်ကနေတတ်တဲ့ယောက်ျားမျိုးမှမဟုတ်ဘဲသပင်းတောင်း ਨੇ နေရှိလာတာနဲ့အပြေးတောင်းညက်တတ်တဲ့လူတယောက်ပါဘာဖြစ်လို့ကိုကိုကိုပြစ်ထားရတာလဲကျွာဦးပြန်ရောက်ရင်ဦးကြီးအောင်ဒေါမြကြီးုံတို့ရဲ့သားစာရေးစရာငင်းချမ်းပြေစုံဆိုတာဒီလူလားလို့အများမင်းငေါရအောင်သားမလို့ချင်ပါနဲ့ရေးဆက်ပါလို့သားနဲ့ဒီကလေးမလေး送ပေးရတာအခြေအနေအရာဝေးတော့ပေမဲ့ရေးဆက်မကုန်ခင်တနည်းပြန်ဆောင်ရအောင်မေဆိုတဲ့မျောလင်းချက်လေးနဲ့ အသက်ရှင်စမ်းမသားရင်ဘဝကိုလက်တွေကန်းလို့သားပဲစားတဲ့ထည့်ရဲခဲ့ဘူးတာပဲလက်တွေရင်ဆိုင်နေရတဲ့ဘဝကိုရေရေကြီးရင်ဆိုင်ရမှာပေါ့ဒါမှလောကသားပီသားမှာပေါ့သားရကျွန်တော်ကျွန်တော်တော့ကိုဒီလိုမหนีတော့ပါဘူးဖိဖိခတိပေးတာလားဟုတ်ကဲ့ကဲတော့တော့ရေမိုးချူပြီးမျက်နှာကိုတန့်ရှင်းအောင်လုတ်တားမိမိတားရင်လောအပ်တာတွေတင်းပေးလိုက်မယ်တက်ဆီနဲ့အဝေးပြေးခိတ်ကိုရောက်ခဲ့ပြီးတော့ ပလုံစည်းကရွာကိုပြန်ခဲ့တယ်။လန်ခရီတက်ချောက်မြင်ကွင်းတွေကိုပရင်ပေါကောက်ငေးမောလျက်လိုက်ပါလာရတယ်။ရေးရေဒီလိုမှန်းသာသိရင်ဒီရံကုန်ကိုကုမလာခဲ့ပါဘူး။မိယိုးဖလာအကင်းလုံငန်းမျိုးပဲ။ဦးစည်းပြီးတော့လှုပ်ဖြစ်ခဲ့မှာပေါ့။အခုတော့ရေးနဲ့စုံရဖို့ဒီရံကုန်မှသူ့လာနေတာဖြစ်ရတာလေ။အိုးကုဘဝရဲ့ကျင်နာပေါ်လေးရေးရေဝရဏမှာရက်ပြီးတော့ ချာစုကင်းကိုငေးမောနေမိတယ်။ကြောက်ပတ်တီးစည်းထားရတဲ့အဖက်လက်ကိုယ်တော့ရခုထိတိုင်းထားရဆန်း။ခေါင်းမှထုတ်ထားသည့်ခွဲစိတ်ဒဏ်ရာကတော့တက်တာနေလေးပြီ။လိင်ညွန့်တွေကသူမထံသို့ပြေးဝင်တိုက်ခတ်လာတယ်။တက်ပြင်းငွိဝိကိုချလိုက်သည့်တိုင်ရှင်တင်းမှရှုပ်ထွေးနေသည့်ကိစ္စကမရှင်းလင်းသေး။ညာလက်ဝါးလေးကိုစုတ်ချီဖြန့်ချီလှုပ်လိုက်သည်။ဒီလက်ကလေးကိုဟိုလူကဝိုင်းဝိုင်းကြီးလာဆုပ်ကိုင်ထားတာရှေးခေတ်သူပူလျက် သူမရုံးကံညင်းစယ်လိုက်တော့ပြဲ့ရင်းသွွားသည့်သူမြေနာစိမ့်ဖန်းဖတ်မြဲ့လုံးပေါ်လွင်သည့်နှာတံပြီးတေတတ်သည့်အထက်အောက်ညီညာသောနှုတ်ခမ်းမီးယူကြတော့လှပသည့်မေးစီနှစ်ဖူးပေါ်ကပူကယိုလေးဝဲကြနေသည့်ဖြောင်စင်းသောခတ်တူတူသဘင်နတ်တွေဘဒုလေရင်းရင်းနီနီကြီးကိုတင့်နေမြင်ဘူးနေသလိုပဲဒါပေမဲ့ဘလို့မှစဉ်းစား၍မရစဉ်းစားလိုက်တိုင်းခေါင်းထဲကတဆစ်ဆဲ့နဲ့ကြိုက်ခဲသည့်ဝေဒနာကို ခန်စားရလုံးသဖြင့်ဘာကူမမစင်းစားပဲအော်ကိုကုကိုပြန်ပြောင်းပြန်ခံပြောင်းမိတဲ့ဝဋ်ဒုက္ခတွေကိုခန်စားနေရတာလေအတွင်းနေညေတပေါစီးကြသွားစင်နန်းချယ်ရီကသူမနှုတ်ရှိသပွဲပေါ်မှာနွားနို့ပူပူလေးနဲ့ပူတင်းပကံကိုလာပြီးတော့တင်ပေးတယ်ညီမလေးဘာဟင်းနဲ့ထမင်းစားကြင်လဲယဘာကြိုက်တတ်မှန်းမသိလို့ဈေးတင်းမှတွေ့ရအကုန်ဝေလာခဲ့တာပဲဘာစားကြင်လဲပြောပါအဆင်ပြေတာချက်ပါမနှမ်းရဲ့ ရှိရအစားမရွေးပါဘူးဟိုလေငါတစ်တာပေါင်းစားမင်းဆိုပြီးတော်တော်များများဝေခဲ့တယ်ညီမလေးကငါမကြိုက်ဘူးဆိုလို့ရပါတယ်ကျမစားပါမယ်မနန်းတကူးတကားဤသီးတန်ချက်မနေပါနဲ့အွန်းအွန်းဒါပြည့်မနန်းသွားစီစင်တော့မင်းနော်ကိုကိုဘယ်ချင်းပြန်လာမှာလဲနေလေထမင်းချင်းပြန်လာမှာလေဗာမချင်းလို့လေဖုန်းနဲ့ဆက်ပါလေရပါတယ်ကိစ္စမရှိပါဘူးနန်းချယ်ရီကအပေါ်တက်ကနေဆင်းသွားတယ် ကိုကိုတို့လက်ထတာ၃လရှိသွားပြီတဲ့ဒီ၃လတာကာလမှာသူမဘယ်နေရာမှာရှိနေသလဲဘယ်ကိုရောက်နေတာလဲမသိဘာဆိုဘာမှမသိပါလားလူကအချိန်အတော်ကြာတဲ့အထိမတည့်ရက်လျက်အတိတ်ပဲမြေမောနေမိတယ်ခြေတော်တွေညောင်းလာတော့မှအိင်းလေးကိုပြန်ဝင်လာခဲ့တယ်အခန်းပတ်လျှောက်လာစဉ်ဖျားကန်းရှိမှအဖြစ်ဖျားဖူးခြင်းစိတ်ကြောင့်ဖျားကန်းတွင်ဝင်လာခဲ့မိတယ်မနန်းတင်ပေးထားသဖြင့် ဖျောင်းစင်မဖျားပန်းနေဝေစာနေတဲ့မိပူဇော်ထားသည့်လျှက်ရက်စက်မိမရောင်းစုံအလေးနန်းလေးတွေဖျာထွက်နေဒီကဗုဒ္ဓမျက်စွာထမ်းမှရောင်ကြော်တွေကော်မြူနေတယ်လို့ပဲဖျောင်းစင်ရှင်မဒူးထောက်၍ထိုင်ချလိုက်တယ်။လက်အုပ်မချိနိုင်သဖြင့်မျက်စီကပင်ဖျားကိုအာယုံပြုတ်လိုက်တယ်။နာယဝတ်ကြော်တော်မှအာယုံပြူတာကိုရက်လိုက်တယ်။ဒူးပြန်ထောက်လျက်မတ်တက်ရက်လိုက်စဉ်ဖျောင်းစင်အောက်ရှိမှန်ပြိုတွင်းမှပလတ်စတစ်ရက်တောင်လေးတွေက အပ်ထလိုက်ရှိမနေပဲ၄၅ခုကစောင်းကြနေတဲ့ဖြစ်အမြင့်ကောင်းစေဖို့ပြန်ထရင်ကောင်းမှာမို့ဘီဟိုကိုဖြုတ်လိုက်တယ်ရေယောင်စလုံးလေးတွေနဲ့ရေးထားတယ်စာတန်းလေးကိုအမှတ်တမဲ့ဖတ်လိုက်မိပါတယ်ရွက်ဝါဝါအသက်၁၈နှစ်၂၀ရဲ့၂၂လ၂၀၀၃ရဲ့နှစ်တွင်ကြွေလွန်သည်ဖယားကြီးရွက်ဝါဝါဆိုပါလားရွက်ဝါဝါဆိုတာတူမပေါ့ရေးပေါ်ရေးရေးရသေးတော့ပြီတဲ့ဟုတ်ရဲ့လား ရှေးကတိတ်ပြီးသားလူတဲ့လားဒါဖြင့်ဒီတန်ယာတန်ချက်တွေနဲ့ကိုခန္ဓာဟာရေးမဟုတ်ဘူးလားဖះဖះဘာတွေဖြစ်ကုန်ပြီလဲလူကမိုက်ခနဲ့ဖြစ်သွားပြီးတော့ဘီယူကိုလှမ်းဆွဲလိုက်စဉ်ဘီယူပေါ်တင်ထားတဲ့ဖန်ပန်းအိုးလေးကိုတိုက်မိသွားတယ်ရေးနောက်ပေါင်းစီမအပြေးဝင်လာတဲ့ကိုကိုကသူ့မကိုနောက်ကျောမှာတိုင်ဖက်လိုက်တယ်ရေးရေးတရီထားလေကိုကိုရေးကရေးကတိတ်ပြီးသားလူလားယင်မဟုတ်ရပါဘူးရေးရဲ့ ဒီအချောင်းတွေကိုကိုကိုရေးနားလေအောင်ပြောပြပါမှာလာအပေါ်တဲ့ဧကန်မှာထိုင်ကြရအောင်ကိုကိုကသူမရဲ့မျက်ရည်တွေကိုတယူတရနဲ့တုပ်ပေးလိုက်ပြီးတော့ဧကန်ရှီယာစီခေါ်လာခဲ့၄ဒီဆိုဖာပေါ်မှာနှစ်ယောက်အတူထိုင်ချလိုက်ခါသူမရေပျောက်ဆုံးနေသည်တုံးလာတာအတိတ်ကာလကိုဖြည်းဖြည်းချင်းပြောပြတယ်အဲ့ဒီနေ့ဟာရီးထွက်သွားပြီးတော့တော်တော်လေးကြာမှအင်္ကာကားနဲ့ကိုကိုလိုက်ခဲ့တာလမ်းစားပြတ်သွားလို့ လမ်းမှာတွေ့တဲ့မြလူတွေကိုတက္စီနံပါတ်မေးတော့တဆီဆိုင်ကစခိုင်းဘက်ကိုညှို့လိုက်တယ်။ဒါနဲ့ဆက်လိုက်ခေတော့နန်းခွေးကကြောက်ထဲမှာကားလေးရကြာပြီးတော့မိလောင်နေပြီးအလောင်းနေဆွေးထုပ်ကြတော့နောက်ခန်းကမီးကျွားနေတဲ့မင်းကလေးရဲ့အလောင်းနေရှေကန်းကကားဒရိုင်ဘာအလောင်းကိုရရတယ်။မင်းကလေးအလောင်းကကြောပုတ်လေးကမိလောင်ပေမဲ့တပိုင်းတစလေးဂျန်နာကိုကြည့်တော့ရေးလွင်နေကြရှာညူရောက်အိတ်လေးပဲဒီတော့ရေးရဲ့အလောင်းပဲဆိုပြီးတော့ ကိုကိုတကြိုလိုက်တာပါဒါဆိုဒါဆိုအဲ့ဒါနေကြီးအလောင်းပေါ့အင်းညိုက်ဆိုင်သွားတာကနေကြီးရောက်တုတ်ကောင်လေးနဲ့အိမ်ကသဘောမတူလို့လစ်ဖို့ကြံစီနေတာတဲ့နေကြီးပျောက်သွားတော့သူ့မိသွားတွေကစိတ်ဆိုးပြီးတော့အမွှေးဖျက်လိုက်ကြလေရဲ့အဲ့ဒီအချင်းကစပြီးတော့နေကြီးရဲ့တည်င်းလေးစောက်ဆားမြုပ်ဆားမြောက်သွားတာကိုပျောက်သွားတာပျောက်သွားခဲ့တာကိုဒါဆိုကိုကိုတို့ဒီကြားထဲမှာလက်ထပ်ဖြစ်ခဲ့တာပေါ့ဟုတ်တယ် ချယ်ရီကသူ့ကြောင့်ရေးဒီလိုဖြစ်ရတာဆိုပြီးတော့အတန်တန်ငြင်းမှားသေးတယ်။နောက်မှအတီမိတ်ဆွေတွေရောရက်ဆွေရက်မျိုးတွေကပါအတင်းတိုက်တွန်းလို့လက်ထပ်ဖြစ်ခဲ့တာ။မြမတီတဲ့တနေ့ထဲမှာဘာမှမကြသေးခင်ယူခင်းရလို့မိင်္ဂလာတောင်မဆောင်တော့ပဲ။ဖုံးကြီးတွေပင့်ပြီးတော့မိင်္ဂလာဆောင်မဲကျွေးဖြစ်ခဲ့တာ။ဒါဖြင့်အဲ့ဒီသုံးလာတာကာလာမရေးပဲရောက်နေတာလေ။ဘယ်မှာရှိနေတာလဲယီ။ကိုကိုသိလား။သိတယ်။ကိုကိုသိတာတိတ်မကြသေးဘူး။ အဲ့ဒီကာလာတွေမှာရှေးဟာတူတော်ကောင်းနေလက်ထဲမှာကောင်းမွန်စွာယောက်နေတာပါဘယ်နေရာလဲရန်ကုန်ရန်ကုန်မှာတလောက်အဝေးကြီးကိုရှေးဘလူယောက်သွားရတာလဲဆွဲလန်းစိတစ်ခုရဲ့ဆွဲအားနေရှေးယောက်သွားရတာပေါ့သူမတအံ့တအုံးမျက်နာနေကိုကိုကိုမော့ကြည့်လိုက်မိတယ်ကိုကိုကသူမခေါင်းလေးကိုအသာပုတ်လိုက်ပြီးတော့ပြုံးချိနေနေလေတယ်အဲ့ဒီအဲ့ဒီလိမ့်စာကိုကိုကိုသိတယ်ပေါ့သိတာပေါ့ရှေးအတော့ အလိုရနေတဲ့လိမ့်စာလေးပဲဟာရှိအလိုရနေတဲ့လိမ့်စာဟုတ်လားကိုကိုဟုတ်တယ်ရှိဘဝမှာဆွေးဆွေးလန်းလန်းရှိနေခဲ့တဲ့လူတစ်ယောက်ရှိနေခဲ့တယ်။အဲ့ဒီလူအပေါ်မှာရှိတွေ့တာခဲ့တယ်။တန်ရုံးစဉ်ရှိခဲ့တယ်။အဲ့ဒီလူကလည်းရှိအပေါ်မှာတကယ့်ကိုမြတ်တောင်စင်းနဲ့ချစ်ခင်ရှာတာပါ။ဒါပေမဲ့အခုလူရှိအထိတ်ကိုပြန်တတိရသွားတော့သူ့ကိုမေ့သွားတယ်လေ။ဒီတော့အဲ့ဒီရန်ကုန်မှာသူရင်ကွဲပက်လက်နဲ့အသေးကွဲပြီးတော့ကြံရစ်ခဲ့ရတာပေါ့။ ဘဒူလဲရင်ကိုကိုမပြောချင်ဘူးရေးဟာရေးစဉ်းစားကြည့်လိုက်ပါရေးရဲ့အာရုံမှန်သမျာဟာသူ့အပေါ်မှာပဲတည်ဆိုင်မမတ်ရှိနေတာအမှန်ပဲရှင်ကိုကိုကသူမဇပင်လေးတွေကိုထူဖွာပြီးစော့ကစားလိုက်ခါပြုံးစိစိမြင်တာနဲ့သူမအနည်းကထထွက်သွားနေတယ်ဖယားဖယားဒီသုံးလတာအတွင်းမှာသူမမှာချစ်သူတစ်ယောက်ရှိခဲ့တာတကယ်အမှန်ပေါ့ထူးဆန်းလိုက်တာဒီလိုအတိတ်မိနေတဲ့ဝေဒနာတွေနဲ့ ဘလို့အုံနောက်တွေနှလုံးသားတွေ ਨੇ မြားသင်းရောက်ချားတယောက်ကိုချစ်ခဲ့ရတာတဲ့လေအာယုံမှာဖျက်ခနဲပေါ်လာတဲ့လူတစ်ယောက်ရဲ့ပုံရိပ်ကြောင့်သူ့မော့မျက်နှာလေးရှက်ခနဲဖြစ်သွားရတယ်။ပြီးတော့ညာလက်လေးကိုအသာထောင်ကြည့်လိုက်မိတယ်တရင်တနီတိနေသည့်အသည့်အမျက်တနှိုးကြိလာသည့်အ мян ဝံတွေကိုပြန်မြင်ယောင်မိစေသူ့မော့နှလုံးခုန်တန်လို့ဒိဒိတ်မြန်လာလေတော့ဤ။ "तू ဟုတ်တယ်၊ तू ပဲဖြစ်နိုင်ပါတယ်လေ။" ငင်းချမ်းပြေဆောင်လို့စိုင်းပုတ်တက်ထားသည့်ခြံဝန်းလေးရှိမှတက္ကစီတစ်စီးထိုးဆိုင်လာတယ်။တက္ကစီပေါ်မှာအင်မတန်ခင်မီလှပလွန်းခင်မီလှပလွန်းပါသည့်မိန်းကလေးတစ်ယောက်ဆင်းလာလေတယ်။တက္ကစီပေါ်မှာအင်မတန်ခင်မီလှပလွန်းပါသည့်မိန်းကလေးတစ်ယောက်ဆင်းလာလေတယ်။ငါဘေကန်းသာရှိတဲ့တကားမှတန်းကျိတ်ကွင်းလေးကိုခြေပြောင်းထောက်ဖွှင့်လိုက်ပြီးတော့ခြံထဲကိုဝင်လာခဲ့တယ်။တစ်ထပ်တစ်သောအိမ်မဲမဲလေးရှိမှအသာရက်လိုက်လေတယ်။ဒါ သူဝင်ပေါက်ဒီလီတဲ့မှာသူနဲ့အတူသူတငယ်ချင်းနှစ်ယောက်ပါရှိနေတယ်တဲ့သူ့ကိုရုတ်တရက်မြင်သွားရင်သူ့အံဩသွားလိမ့်မလားဝမ်းသာအာရဖြစ်သွားလိမ့်မလားဒါမှမဟုတ်ဝိုင်းနေကြဲကွဲသည့်အကြည့်တို့နဲ့သူ့မို့ကိုစိတ်ကြည့်လိမ့်မလားတခုမှမရေရာမတိကြပါဘူးလှေကားသုံးထစ်ကိုအသာတက်ခဲ့ပြီးတော့ဖနက်ချွတ်မှရက်လျက်တစ်သားတကားလေးကိုအသာခေါက်လိုက်တယ်။လာပြီဟေ့စုံစုံစီစီဘသူလာပြန်ပြီလဲမသိဘူး အဲ့ဒီပြည်စုံဟာလေစာမူတွေမြ мян မြန်သွားပို့ပါလို့ပြောလဲမရဘာမရအတော်လက်ပေါက်ကတ်တဲ့ကောင်မင်းထွက်ဝီသူလိုက်လာတာပဲနေမှာပေါ့စောက်ကအဆက်ပြတ်နေတာဘယ်လောက်ကြာပြီလဲတဒေါက်တောင်းနဲ့ဩလာပါပြီဆိုနေမတက္ကဂလန့်ဖြုတ်တန်ဂလောက်ခနှဲကြာသွားပြီးတော့တက်သားတက္ကပွင့်သွားစင်နှုတ်ခမ်းမွေးကားကားနဲ့လူတယောက်ရက်နေလေတယ်ကုကူယောဟွဟာကုကူယောလို့မင်းနေတယ်လေဒါလေးတောင်းမှမကြားဘူးလား တလောက်အနည်းကပြောနေတာတော့နားလေးနေလားကောင်မလေးကခြေတစ်ချက်ဆောင့်ရအွန်လိုင်းသဖြင့်ခြေချင်းဝှက်မှတတ်ထားသည်ဖူချင်းလေးတွေထမ်းမှချူတန်လေးတွေမီသွားလေတဲ့ဟာမင်းနေတယ်လီကုကူယောလို့ရှိတ်ရှိတယ်ပြပြဆောင်ရဒီမှာအေးလာပြီဟေးမျက်တုပေါ်ကတုပ်ရင်လိုက်ကောင်ကိုဖယ်လျက်လူတယောက်ထွက်လာလေတဲ့တန်တအောမျက်နာနေသူမကိုငေးခနေကြည့်နေသည့်မျက်ဝန်းတို့ကြောင့်သူမပြုံးလိုက်မိတယ်တေးကြပါတယ် 然後圖媽耶呢籠သား圖媽耶姑姑ပါပဲ咪咪ตุสะก้าမစုံးခေ圖媽ကအဲ့နေအပြေးဝင်သွားမဲ့သူ့လေကုတ်ကိုဆွဲခုတ်ပြီးမိပြားလေးကိုနန်းဆိုင်လိုက်လေတဲ့ရေဟုတ်တယ်ရေးပါပဲ姑姑ရဲ့ရေးလီ姑姑နဲ့တူနေတော့မယ်လို့ဆုံးဖြတ်ပြီးရောက်လာတာပါတကယ်တကယ်တော့ရေးခုအိမ်မက်မှတ်နေတာတော့မဟုတ်တော့ပါဘူးเนาะတကယ်ပါ姑姑ရဲ့ရေးဟာ姑姑ရဲ့ရေးအစစ်အမှန်ပါပဲကို ワンダーライダー爺えสักคะเน่ติ้งจုံผะไลติตุญินควินเจจีเทมาตูมาโกလုံးเล่เน็มยုတ်ตวาลีรอริดีโลสงซี้หมู่ริหาไอ้แม้ตะคูเวဖြစ်နေပါစီอုံးတော့အဲ့ဒီไอ้แม้ကိုတတ်တတ်တာအတော့ဆွေဆွေမြင်းမြင်းမတ်သွားကျင်တာတော့အမှန်ပါပဲ爺えဟုတ်ကဲ့ပါရှင်ဒီနေ့จมารู၏ Audio Book For Everyone YouTube Channel ญาณีတင်ဆက်ပေးခဲ့တဲ့วิทุษีอตันถรဇလန်းกางตะบုတ်ဖြစ်ติ စာရေးဆရာမမတဒါမောင်ရဲ့ကိုကိုနေပေးနေမစိတ်ကူးတွေစသိမ်းပိုင်းတင်ဆက်မှုဒီနေ့ဒီလောက်နေပြီရှင်နာခင်ပြူပါရှင်။နောက်ရမှာထမှတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောက်မြောနှောင်းစင်မှုဖိတ်ခေါ်ရင်းနဲ့နှုတ်ဆက်ချင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။